ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တေမင်းတမန်လူကဲအပွဲဤသုံးနှစ်အကြာကျိုးပန်းအထောက်မှုနှင့်လက်စီအခြေအနေတွေပြောပြပါပြီရဲဘော်25မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်တော့နလပဲကျတော့မယ်နလပြင်ရော2025ရောက်တော့မယ်ပြီးတချို့နေရာတွေမှာ PDF ထည့်ခဲ့ဒီအောင်မြင်မှုတွေရနေတာเนาะကျွန်တော်တို့ဝမ်းသာစရာဖြစ်တယ်ကျွန်တော်တို့လည်းကျင်းတဲ့ပြီးတော့နောက်တစ်ခုကြတော့ကျွန်တော်တို့လည်းအဲဒီရှေ့မှာသွားနေတဲ့เนาะဒီဟိုဘက်တခြားဘက်ကပေါ့လေเนาะတခြားဒီ PDF တွေရဲ့ဒီစူးစမ်းနေမှုတွေတော့အားကျတယ်အားကျတယ်ကျွန်တော်တို့လည်းလုပ်နေပါတယ်เนาะလုပ်နေကြရန်ကုန်သားတွေလည်းလုပ်ပြီးနောက်တစ်ခုကကြတော့ကျွန်တော်တို့ဒီတော်လိုင်းကြီးကာလမှာကျွန်တော်တို့အဲကျွန်တော်တို့အဖွဲ့အစည်းဆိုလို့ရှိရင်ကျွန်တော်တို့3နှစ်ရှိပြီเนาะ3နှစ်အဲစတင်ဒီမင်းနဲ့မှစခဲ့တာ3နှစ်ရှိနော်ကျွန်တော်တို့ကမနေ့တနေ့ကမှစတဲ့အဖွဲ့လေမဟုတ်ဘူးပြီးတော့ကျွန်တော်တို့ဒီတော်လင်ကြီးကာလာမှာကျွန်တော်တို့ဒီဖွဲ့စည်းဆိုလဲစတင်ခဲ့တဲ့အချိန်မှာကျွန်တော်တို့အတွေ့အကြုံတွေအများကြီးကျွန်တော်တို့ရှိခဲ့ပြီးတော့ကျွန်တော်တို့တော်လင်ကြီးကိုကျွန်တော်တို့အမြင်နေရှိအမြင်တွေကဘယ်လိုလဲဆိုတော့ကျွန်တော်တို့အခုလက်ရှိအမြင်ရဆိုရင်ကျွန်တော်တို့ကအကုန်စီးလုံးပြီးတော့ကျွန်တော်တို့သွားတင်ပြီးလို့မြင်နော်စီးလုံးပြီးသွားတင်တယ်ကျွန်တော်တို့ဒီတယောက်ချင်းစီတိုင်းမှာကျွန်တော်တို့စွမ်းအားတွေရှိနော်လူငယ်တယောက်ချင်းစီတိုင်းမှာကျွန်တော်တို့ဒီလုံနိုင်စွမ်းတွေရှိအဲ့ဒါတွေကိုကျွန်တော်တို့ကအကုန်ဒူတကွာအစုစည်းပြီးတော့ကျွန်တော်တို့ပူပေါင်းပြီးကျွန်တော်တို့သွားဖို့လုပ်တယ်ဟုတ်လားနော်အဲ့လိုသွားရင်ကျွန်တော်တို့ပို့ပြီးတော့ရှေ့ရောက်လိမ့်မယ်လို့ကျွန်တော်အနေနဲ့မြင်တယ်ဟုတ်လားဒါမှမဟုတ်ဒီလိုပဲဒီလိုပဲဆိုရင်ကျွန်တော်တို့ရန်ကုန်ကတော့ကျွန်တော်တို့မြန်မြန်ရောက်ချင်မနဲ့ဖြန်တော့ရောက်ချင်ဟုတ်လားအဲ့တော့ကျွန်တော်တို့ဒီစကားကိုကျွန်တော်တို့ထက်ကကျွန်တော်တို့ပြောနေရတာဖြစ်တယ်ဟုတ်လားပြီးကျွန်တော်တို့လူတူဦးတယောက်ချင်းစီတိုင်းမှာကိုယ့်ရဲ့လုံနိုင်စွာကိုလုတ်နိုင်တဲ့အတိုင်းတာကိုကျွန်တော်တို့ကိုယ်တိုင်သိတယ်လို့ကျွန်တော်အနေနဲ့မြင်တယ်ဟုတ်လားအဲ့တော့တချို့တော့ဒီတချို့တော့အရာတွေမှာကျွန်တော်တို့ကမလုတ်နိုင်တဲ့အခါတွေမှာကျွန်တော်တို့ကဒီလွတ်ချလိုက်တာကောင်းဟမ်အဲ့လိုကိုကမလုတ်နိုင်ပဲကိုကကင်ထားမယ်ဆိုလို့ရှိရင်ဒါကသူဖြက်စီးရပျက်စီးချောင်းဖြစ်နိုင်တဲ့အတိုင်းတာရှိပြီးတော့နောက်တစ်ခုကလူငယ်တွေအနေနဲ့လူငယ်တွေကပို့ပြီးတော့လုတ်နိုင်တော်လူငယ်ရပို့ပြီးလုံနိုင်လူငယ်ရပို့ပြီးတော့ဒီစွမ်းဆောင်နိုင်တယ်လို့ကျွန်တော်အနေနဲ့ဒီ3နှစ်တာကာလမှာကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာမြင်လိုက်တွေ့လိုက်တော့လူငယ်တွေပဲကျွန်တော်တို့တွေ့တယ်။တကယ်လို့ရင်လူငယ်တွေပဲတွေ့လူကြီးတွေမလုပ်ဘူးလားဆိုတော့လူကြီးတွေဆိုတာကဒီတချို့တော့ဒီအတက်ကြီးတဲ့ဒီအကိုတွေအမတွေဒေါ်တွေဦးလေးတွေနော်ကိုတွေရှိတယ်။ဒါကကျွန်တော်တို့ပြောတဲ့လူကြီးဆိုတာကဒီအတက်ကြီးတဲ့လူကြီးတွေပြောတာမဟုတ်ဘူး။နော်ဒီအဲ့ဒီပိုင်းချောက်ကျွန်တော်တို့ပြောတာမဟုတ်ဘူးလူကြီးဆိုတော့ကလူကြီးနေရာကလူကြီးကျွန်တော်တို့ပြောတာဟုတ်လားအဲ့တော့ကျွန်တော်တို့ခုလက်ရှိတင်မင်းတမန်အနေနဲ့နော်တင်မင်းတမန်ဆိုတာကလိုကယ်လို့တော့ခေါ်ကြတာပဲကျွန်တော်ကတော့ကိုယ့်ကိုယ်ကိုလိုကယ်လားကျွန်တော် PDF ပဲကျွန်တော်သတ်မှတ်တာနော်အဲ့ဒါတခြားလူတွေကလာဒီလိုကယ်ဘာညာပြောတယ်ပေါ့လေဘယ်လိုပဲပြောပြောပါကျွန်တော်တို့ကတော်လိုင်းသမားပဲရှင်းအဲ့လိုကယ်ပဲပြောပြော PDF ပဲပြောပြောအတော်လည်းလက်နဲ့ကင်ဖွဲ့စည်းလို့ပဲပြောပြောဘယ်လိုပဲပြောပြောပါအဓိကကျွန်တော်တို့ကဒီရှေ့ကိုကျွန်တော်တို့တက်ဖို့တော့ကိုကျွန်တော်တို့ကဖွဲ့စည်းတစ်ခုချင်းစီတိုင်းမှာကျွန်တော်တို့ကဒီစ조사နေဖို့လိုတယ်နောက်ပြီးတော့ကျွန်တော်တို့လုံနိုင်စွမ်းနေကိုကျွန်တော်တို့ဒီတရက်ထက်တရက်ကျွန်တော်တို့လုံဖို့လိုတယ်လို့ကျွန်တော်တို့အဲကျွန်တော်အနေနဲ့ပြောချင်တယ်ဟုတ်လားမဟုတ်ရင်ကျွန်တော်တို့ကကြားတယ်ဗျာနော်ကြားတယ်ပြီးတော့နောက်တစ်ခုဟိုတနေ့ကကျွန်တော်လိုက်ပြင်ပြီးတော့ပြောသလိုပေါ့လေနော်အဲ့လိုမျိုးပြောသလိုပဲအဲတချို့ကထင်ကြတယ်ဘာကြောင့်ပြောနေတာလဲကိုယ့်ကိုနိုင်သလောက်လုပ်ကျွန်တော်တို့နိုင်သလောက်လုပ်ဖို့ဆိုတာကကျွန်တော်တို့မှာဟုတ်လားအဲတချို့ချွန်းလာပြောသလိုပေါ့အများပြောသလိုပဲဒီ local ဖွယ်လေးကဘာလုပ်နိုင်မလဲနော်ဘာလုပ်နိုင်မလဲဆိုတော့ပြည်သူတွေအခုလက်ရှိကိုကြီးထောက်ပံ့ပေးနေတာ ਨੇ ကျွန်တော်တို့တည်ဆောက်မှုကျွန်တော်တို့ဒီပြည်သူတွေအတွက်ကျွန်တော်တို့ပြန်ပြီးတော့ဒီအသုံးချမှုတွေကျွန်တော်တို့လုပ်ပေးနေတဲ့အရာတွေကိုမြေပြင်မှာတော့မြင်နော်မိမိမမြင်နဲ့တချို့ဆိုရင်ကျွန်တော်တို့ဒီကျွန်တော်ကိုအမြဲတမ်းဗီဒီယိုကောပြောပြီးတော့ဗီဒီယိုကောပြောတယ်နော်ပြောပြီးတော့ဒီညီကိုတို့အညီကိုတွေဆိုလို့ရှိရင်ကျွန်တော်တို့ဒီပြပကန
เนาะอกูดิสูรุษิญเนี่ยติดนะเราบาลงนี่แหละบลูปะแลนนี่ตั้วนี่แหละอกลงติดจ้ะเราไลฟ์หมดมาแล้วเราเอ่อมาชะปะแล้วเราเราเอ่อจาบีบ่ดิเนาะชะปะลงชิญเนี่ยเราตะชู่หาดิก็เราอ่ะอะเหมียวเปล่าตัวเราลูเกสุราก็อภเฝดีบ่ดิเนาะอภเฝดีสุ่ยมั้ยเราก็ละสิมายังคงต้านเยเราละสิฉินนี่ยะสุ่ยเราอเมียนบ่ดิเนาะเราดิละสิตะเผยยัดติมุสุ่ยยังคงต้านเยขยายเส้นนี่ถ้าเราไม่เนวู ဟုတ်တော့ဒီဆောက်မှုရောကျွန်တော်တို့ကြိုးစားမှုရောကျွန်တော်တို့လက်နက်အင်အားရောကျွန်တော်တို့ဒီတချို့ဆိုလို့ရှိရင်ခုလက်ရှိအနုကြီးအောက်ပဲဖြစ်ဖြစ်အမိုးကြီးအောက်ပဲဖြစ်ဖြစ်ဟုတ်လားကျွန်တော်တို့ဒီလူငယ်တယောက်အနေနဲ့ကျွန်တော်လူငယ်ပေါင်းမျိုးကျွန်တော်တို့ကြိုးစားခဲ့မှုကအဲ့လောက်အတိုင်းတာရှိရဲဆိုတော့ကျွန်တော်တို့သိစေချင်တယ်เนาะဒါကကျွန်တော်ထိုင်ပြီးတော့ဒီစကားတွေကပေါက်လို့ပဲသားကျွ
ဖွဲ့စည်းပုံလေးစနစ်ကြတဲ့မူဝါဒလေးစနစ်ကြတဲ့လမ်းစဉ်လေးကျွန်တော်တို့တည်တည်ချာချာချမှတ်ပြီးတော့ကျွန်တော်တို့ရန်ကုန်ကိုချီတက်နေတဲ့အဖွဲ့တစ်ခုဖြစ်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့တခြားသောဘယ်လက်အောက်ဘယ်ဖြစ်ဖြစ်ဘယ်ဖွဲ့စည်းဘယ်ဖြစ်ဖြစ်ကျွန်တော်တို့စနစ်မကြတဲ့အဖွဲ့လေးနော်ပြီးတော့ဒီမပြည့်စုံတဲ့အဖွဲ့လေးမပြည့်စုံဆိုတာကတော့ဘယ်အဖွဲ့မ
solution naga, jenaruk fresh itu apa? Jenaruk di lu sah ni jadi solution, jenaruk kau tapuai kau kau yeah kau jenaruk mahu biar seni kau tanah yang mesure, nanti si manja di jenaruk macam ni hari si, jis si, biar lantas song tolong ame, tolong naya ame, pasang ni so pipa we, pido siapa lu kan ame, pih pipa ni biar jenaruk seji baby lo, we ni yang mesure, deja balik jenaruk, jenaruk kaya jenaruk yeah kau jenaruk biar lu, now test seni le, ngaruk lantas pih mama hub. เพราะฉะนั้นเราพูดที่สูตรเช่นมีอะไรบ้างมีเนี่ยสูตรเช่นเราดูแก่พูดเลยพี่เด้เนาะที่ดูแก่พูดเลยสูตรแต่ปีเราทำมาดูยาวเลยเนาะมาดูยาวอยู่ไหมเจ้าเราดูก็ลูกเช่นอะไรพี่เด้ตัวกูเจ้าเราดูเช่นนี้เจ้าเราดีเจ้าเราล่าสุดเจ้าเราคุยนี่ได้พี่ดูเหตุการณ์เปล่าคุยนี่ได้เนาะอะไรเนี่ยเจ้าเราบรรลุเล่นเนี่ยมีอะไรอย่างเจ้าเราเล่ามาเลยสูตรเอาเจ้าเราว่าที่โจ้จ่าเลยบ่เลยเนาะเพียงแต่ส่วนหนึ่งเจ้าเราโจ้จ่า
စိတ်ပါဝင်စားတဲ့လူငယ်တွေအနေနဲ့လည်းကျွန်တော်တို့ဒီလာရောက်ပူပေါင်းပြီးတော့ကျွန်တော်တို့ပါဝင်လို့ရတယ်ဟုတ်လားလာရောက်ပူပေါင်းဆိုတော့ကျွန်တော်ကဒီကိုယ်နဲ့မသိတဲ့အဖွဲ့ကျွန်တော်တို့လက်မခံဘူးလေတချို့တော့လုံနေတာကြာပြီဖြစ်တယ်အဲ့လိုလူမျိုးတွေကျွန်တော်တို့လက်ခံပြီးကျွန်တော်တို့တူတကွဘယ်လိုသွားမလဲဆိုတော့ကျွန်တော်တို့အခုချိန်မှာကျွန်တော်တို့လက်ခံပြီးတော့ကျွန်တော်တို့ဒီတူတူတကွစူးစမ်းဖို့ကျွန်တော်တို့ဖိတ်ခေါ်နေတဲ့အချိန်နဲ့ဖြစ်တယ်ဟုတ်လား2025ဆိုလို့ရှိရင်ကျွန်တော်လည်းမအားတော့မအားဘူးဆိုတာကျွန်တော်တို့ဆွမ်းနကပြောတယ်ကျွန်တော်တို့ကလုပ်ရမယ်เนาะဒီအရာတွေအများကြီးပဲရှိဟုတ်လား local ဆိုရင်မှကျွန်တော်တို့ကဒီဖွဲ့စည်းရန်ကုန်တိုင်းကိုစားပြု local တစ်ခုအနေနဲ့ကိုကျွန်တော်တို့သွားနေတဲ့အနေမှာရှိတယ်เนาะအဆင့်မှာရှိတယ်ဟုတ်လားပြီးတော့နောက်တစ်ခုကကျွန်တော်တို့အများကိုလည်းကျွန်တော်ကူညီချင်အများကိုကူညီချင်ဆိုတော့ဗာလဲဆိုတော့ကျွန်တော်တချို့အခုချိန်ထိကိုလက်နက်မရှိသေးတဲ့တော်လှန်ရေးဖွဲ့စည်းတွေတော်လှန်ရေးတမားတွေအများကြီးရှိတယ်သူတို့ကိုလည်းကျွန်တော်တို့ကူညီချင်တယ်အများကြီးပဲဟုတ်လားအဲ့တော့ကူညီချင်တယ်ဆိုတော့ကျွန်တော်တို့ကဒီတိုင်းပြောနေလို့မရဘူးเนาะပြည်သူလူငွေနဲ့လည်းကျွန်တော်တို့ကအဲ့ကိုလိုကူညီချင်ပါလေပြောပြီးကျွန်တော်တို့ကလူထိုင်ခံနေလို့လည်းမရဘူးအဲ့တော့ကျွန်တော်တို့ကဘာလို့ကျွန်တော်တို့ကကူညီချင်တယ်ဆိုတာကဒီအဲ့လိုအဖွဲ့တွေကလည်းကျွန်တော်တို့နဲ့အတူတူပူးပေါင်းပြီးတော့ဥပမာကျွန်တော်တို့တဏီကုံလုပ်လုပ်တယ်ဆိုလို့ရှိရင်သူတို့ကလည်းကျွန်တော်တို့နဲ့အတူတူလာလုပ်ပေးရင်လာပြီးတော့အတူတူလုပ်ကြလို့ရှိရင်ကျွန်တော်တို့ကဟိုကိုလည်းကူညီရချိုးနဲ့ဟုတ်လားဒီကကျွန်တော်တို့အတွေ့မှာရှင်းတယ်ကျွန်တော်တို့ဒီရန်ကုန်ကိုကျွန်တော်တို့တင်မယ်တင်ဖို့အတွက်ကိုကျွန်တော်တို့လက်နက်လို့မယ်နောက်ပြီးတော့ကိုယ်တစ်ဖွဲ့တည်းလည်းမရအောင်နော်ဒီအခြားလူဖွဲ့ရတယ်လည်းမရအောင်အဲ့တော့ကျွန်တော်တို့အကုန်စုပေါင်းပြီးတော့ဘယ်လိုလုပ်ရအောင်ဒါတွေပဲကျွန်တော်တို့အမြဲတမ်းပြောနေဟုတ်လားပြီးတော့တချို့တော့လူကြီးတွေကဒီမြေပြင်မှာရှိတဲ့လူငယ်တွေကိုအကြည့်ဖို့လို့လူငယ်တွေကြည့်ဖို့လို့ဆိုတာလူငယ်တွေဘာလုပ်နေလဲလို့တချို့ဆိုမသိဘူးကျွန်တော်လည်းမသိဘူးသူတို့လည်းကျွန်တော်မသိဘူးနော်ဒါကသိတာမသိတာကပြဿနာမရှိပါဘူးဟုတ်လားဟိုတနေ့ကဒီ NUG MOD အောက်ကနော်အဲ့ဒီတော့ဒီပကဖเนาะခရိုင်တဖွဲ့ကခေါင်းဆောင်တယောက်နဲ့စကားပြောဖြစ်တယ်ဆွေးနွေးတော့အေးဒီဘယ်လိုလုပ်ရင်ကောင်းမလဲမသိဘူးဘယ်လိုလုပ်ပေးရင်ကောင်းမလဲမသိဘူးဘယ်လိုလုပ်ပေးရင်ကောင်းမလဲမသိဘူးဆိုတော့ကတချို့ဟာဒီမှာဒီတင်မင်းတမန်ကဘယ်အောက်ရှိတယ်မရှိဘူးဆိုတော့ကခါကြကျွန်တော်သိစေချင်တာကအရေးမကြီးတော့ဘူးကျွန်တော်တို့လက်ရှိတင်မင်းတမန်ကဘယ်လိုသွားမလဲဘယ်လိုသွားနေတဲ့အရာတွေဒီလမ်းစဉ်မှန်တယ်
ใจเดียวสูงเราบลูกูนี่เปียมันเลยสูงเลยหากาเบ้เราเชี่ยชี้เดียวเราเนี่ยเนี่ยอารมณ์เย็นนะบ่เลยฮัลโหลผู้ชมเราลงนี่ยังมีอายุชีบาร์เนาะลงนี่ยังมีอายุชีเลยพี่เราเรากูกูนี่ทั่วไปมันเปียกเลยเราเรื่องกูยามาเลยเนาะที่อันที่เออทอร์เรออุลีเรกาเลยนั่นไงเนี่ยนั่นมาเปียเสียบุบบ่เลยเนี่ยนั่นมาเปียเสียบุบพี่เราเชื่อเนี่ยว่าฮะเราที่ลงไปได้แก่เพื่อนกันเนาะดิซิมบีวูဆိုတော့အတန်တော့ကျွန်တော်ကဒီမထွက်စေချင်ဘူးပြီးတော့နောက်တစ်ခု2025မှာကျွန်တော်အခုပဲတခါလဲပြောလိုက်ကောင်းပါတယ်ကျွန်တော်တို့ဒီ local ဆိုတာတဲ့ local ဆိုတာတကယ်တော့ local ဆိုတာကမျိုးနယ်အခြေပြုတွေပေါ့နော်မျိုးနယ်အခြေပြု local လို့ခေါ်တာကျွန်တော်တို့က local မဟုတ်ဘူးဗျာဒီလားအဲ့ဒါကလည်းဒီဘယ်လိုပြောရမလဲတချို့တွေကလည်းတိတ်ပြီးတော့မသိကြဘူး local local နဲ့အလွယ်ပြောပြတယ်နော်ကျွန်တော်တို့ကဒီလက်ရှိမှာ local ဆိုတာကမျိုးနယ်เนาะမျိုးเนธีตากันนี่เนี่ยဖွဲ့စည်းထားတဲ့ဖွဲ့ငယ်လေးတွေကို local လို့ခေါ်တယ် local လို့ခေါ်ပြီးတော့ဒီ PDF ဆိုရင်ဒါတို့ဒီတိုင်းပြည်ရဲ့တပ်ပေါ်လေเนาะအဲ့လိုလူမျိုးပြည်သူရရင်ပြီးတော့တိဆောက်ထားတဲ့တပ်တွေဆိုလို့ရှိရင်ဒါကပြည်သူတပ်တွေလို့ခေါ်တယ်ဟုတ်လားဒါကျွန်တော်မှမျိုးဆွဲမရှိဘူးဘယ်မျိုးမရှိဘူးကျွန်တော်တို့မှအကုန်လုံးတိုင်းပြည်လုံးတို့မြောက်ဖို့အတွက်ကိုကျွန်တော်တို့ကဒီသွားနေတာဖြစ်တယ်เนาะအဲ့ဟိုပြန်ဆက်အောင်2025မှာကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေကိုကျွန်တော်တို့တတ်နိုင်တဲ့လောက်စုမယ်စုပြီးတော့ကျွန်တော်တို့ရန်ကုန်ကိုเนาะအကောင်းဆုံးကျွန်တော်တို့အကူညီပေးနိုင်အောင်เนาะဒီပြန်ပြီးတော့ကျွန်တော်တို့အာဏာကျွန်တော်တို့ပြန်ရအောင်ကျွန်တော်တို့เนาะကျွန်တော်တို့ရဲ့ဒီဒီမိုကရေစီကျွန်တော်တို့ပြန်ရအောင်ဟာလာကျွန်တော်တို့ပူးပေါင်းပြီးတော့လူငယ်တွေပူးပေါင်းကျွန်တော်ပြန်တိုက်ဖို့အစီအစဉ်တွေရှိတာဒါကကျွန်တော်တို့ဘက်ဆိုလို့ရှိရင်ရှင်းပါတယ်ဘယ်သူစီကားမှကျွန်တော်တို့ဒီကူညီမရဘူးเนาะကူညီမရဘူးအနုချီကြမြောက်အမူကြီးကဒါပြဿနာမရှိဘူးဟုတ်လားကျွန်တော်နိုင်ငံတော့လုပ်ပေးမယ်တချို့အနုချီအောက်ကအဖွဲ့တွေလည်းတချို့ဆိုလည်းစင်မမပြေအောင်နော်စင်မပြေဘူးဆိုတော့ဟိုကျွန်တော်တို့ကလည်းတောင်းပြီးပါလို့မလဲလေဟုတ်လားအဲ့တော့ကျွန်တော်နိုင်တာသွားမယ်နိုင်ရကျွန်တော်စူးစမ်းမယ်အဓိကတော့ကျွန်တော်ရှေ့ရောက်ဖို့ပဲနော်ရှေ့ရောက်ဖို့ကျွန်တော်တို့အရေးကြီးတယ်ဒီတိုင်းပဲသွားနေမယ်ဆိုရင်ဆက်မပြောခဲ့သလိုပေါ့ကြာတာပေါ့ကြာရင်ပြည်သူကိုလည်းဟိုအဆင်မပြေဘူးကျွန်တော်တို့လည်းအဆင်မပြေဘူးဟုတ်လားအဲ့တော့ကျွန်တော်တို့အနေနဲ့2025မှာကျွန်တော်တို့ဒီရန်ကုန်အကိုအေယာဝတီနော်အဲ့ဒီဒီလူငယ်တွေစုဖွဲ့ပြီးတော့ကျွန်တော်တို့နော်တက်တော်တစ်ခုကိုကျွန်တော်တို့တည်ထောင်မှာဖြစ်တယ်ဟုတ်လားတက်တော်တစ်ခုကျွန်တော်တို့တည်ထောင်မယ်ပြီးရင်ကျွန်တော်တို့ကိုယ်ပိုင်လက်နဲ့တက်ဆင်မယ်ပြီးရင်ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့တိုက်ပွဲတွေဝင်မယ်ပြီးရင်ကျွန်တော်တို့ကိုမျိုးကိုပြန်သိမ်းမယ်နော်ပြီးတဲ့ခါမှာကျွန်တော်တို့မြို့ကိုကျွန်တော်တို့ပြန်သိမ်းတဲ့ခါမှာကျွန်တော်တို့ရန်ကုန်သိမ်းပြီဆိုတာနဲ့ကျွန်တော်တို့သိမ်းတဲ့မြို့ကိုကျွန်တော်တို့ရဲ့အုပ်ချုပ်ရေးရန်တွေကကျွန်တော်တို့ကာကွယ်ရေးလုံခြုံရေးရန်တွေကကျွန်တော်တို့အကုန်လုံးထဲဖို့အဆင့်ထိကိုကျွန်တော်တို့ဒီမှာရေးဆွဲထားတာရှိတယ်။အဲ့တော့တကယ်တိုက်ဖို့လို့ဟုတ်လားကျွန်တော်တို့မြို့ကိုလိုချင်ကျွန်တော်တို့ဒီမြို့ကိုလိုချင်ဒီမြို့ကိုဝင်တိုက်ဖို့လို့ကျွန်တော်တို့ဝင်သိမ်းဖို့လို့မသိမ်းမဲနဲ့ကျွန်တော်တို့မြို့ရမှာမဟုတ်ဘူးမသိမ်းမဲနဲ့ကျွန်တော်တို့ကမြို့ကိုပေးမှလည်းမဟုတ်ဘူးဒီကောင်လေးခုမင်းအောင်လိုင်းလက်ထဲကလူတွေပြန်ပြီးတော့တိုက်ယူတဲ့အဖွဲ့တွေအကုန်လုံးကျွန်တော်တို့တကယ်အားပေးတယ်သူတို့အိုက်မျိုးသူတို့ပြန်ပြီးတော့ပြည်သူတွေကိုဟာလာပြည်သူတွေကိုဒီဒီမိုကရေစီစနစ်နဲ့เนาะပြည်သူတွေကိုချစ်ချစ်ခင်ခင်နဲ့အုပ်ချုပ်မယ်လို့လည်းကျွန်တော်တို့မြင်ဒါကကျွန်တော်ပုံမှန်လေးလင်းပြောတာပါကျွန်တော်တို့ရန်ကုန်ကိုပြန်သိမ်းရင်လည်းကျွန်တော်တို့ရှင်းပါကျွန်တော်တို့သိမ်းတဲ့မြို့တိုင်းကိုကျွန်တော်တို့အုပ်ချုပ်ရေးကျွန်တော်တို့အုပ်ချုပ်ရေးရန်တွေအထဲမှာကျွန်တော်တို့လုံခြုံရေးရန်တွေအထဲမှာကျွန်တော်တို့ကာကွယ်ရေးရန်တွေအထဲမှာဟာလာဒါတွေကဟိုလှုပ်တဲ့နယ်ပေါ့လေကျွန်တော်တို့ဒီမှာတင်ရတယ်ကျွန်တော်အုပ်ချုပ်ရေးတင်ရတယ်ကျွန်တော်တို့ကာကွယ်ရေးတင်ရလုံခြုံရေးတင်ရတယ်တိုက်ခိုက်ရေးတင်ရတယ်ဟုတ်လားအဲ့တော့ဒီစနစ်တွေကျွန်တော်တို့တိဆောက်ပြီးတော့ကျွန်တော်လူငယ်စုပဲကျွန်တော်တို့သွားတော့မှာဖြစ်တယ်2025မှာပြီးတော့ရဲဘော်တိုင်းလက်နက်မဲ့မရှိစေရဆိုတော့အဲကျွန်တော်တို့ရဲ့တင်မဲ့နမရဲ့မူတစ်ခုကိုကျွန်တော်တို့လက်တွဲအကောင့်ထဲပို့တော့မှာလည်းဖြစ်တယ်ဟုတ်လားနေခဲ့မဲ့လူတွေကျွန်တော်တို့မသိဘူးကျွန်တော်တို့ကတော့သိမှာဟုတ်လားပကိုးသားကြီးအဲခုတင်မင်းနဲ့မှပကိုးသားတွေရောက်လာတာရှိမယ်။နော်ဒီအေယာဝတီရောက်လာမှရှိမယ်။ကျွန်တော်တို့ကရှင်းတယ်။ကျွန်တော်ကရန်ကုန်သားဖြစ်တဲ့တော်ကျွန်တော်ကရန်ကုန်ကိုတည်ပြောနေမယ်။ပကိုးသားတွေပကိုးကိုတင်ရင်ကျွန်တော်ကပကိုးကိုလက်နဲ့တက်ဆင်ပါပဲ။နော်။ဒါပေမဲ့တခုတော့ရှိတာပေါ့လေ။စနစ်ကြတဲ့ COC တခုအောက်မှာတော့ရှိရမယ်။ဟုတ်လား။ကျွန်တော်တို့ခုလက်ရှိဒီစတင်မဲ့နော်ဒီချမှတ်ထားတဲ့ဒီတက်တော်ရဲ့တက်ဖွဲ့ရဲ့အောက်ကဒီအလန်တော်အောက်က COC တစ်ခုမှရှိဖို့လို့မယ်ဒါမှလည်းကျွန်တော်လက်နက်ပေးတဲ့ခါမှာကျွန်တော်တို့ကတပုံတွေမှဖြစ်သွားမှာဓညတွေမှဖြစ်သွားမှာဟုတ်လားအဲ့ဘက်ကိုကျွန်တော်တို့
တေချာချက်ချက်မမှန်နဲ့ကျွန်တော်တို့စီကန်တခြားကျွန်တော်တို့လက်နက်စီကန်ကိုကျွန်တော်တို့လုပ်နေရရှိ။ဒါဆိုကျွန်တော်တို့လက်နက်ပေးတဲ့ဖွဲ့စည်းကကျွန်တော်တို့တိတ်တိတ်ချာချာလေးကျွန်တော်တို့ဒီထိန်းချုပ်နိုင်ရမယ်နော်ဒီကောင်းမွန်တဲ့စနစ်နဲ့ကျွန်တော်တို့အုပ်ချုပ်နိုင်ရမယ်လို့ကျွန်တော်တို့အဲမြင်တယ်အဲ့လိုမှမဟုတ်ပဲနဲ့တွေးရမြလူတိုင်းကိုကျွန်တော်တို့တွေးရမြဖွဲ့တိုင်းဘယ်ဖွဲ့ပဲဖြစ်ဖြစ်ပါကျွန်တော်တို့ဒီလက်နက်တက်မယ်ဆိုလို့ရှိရင်တစ်ချိန်မှာအဲ့လိုဖွဲ့တွေကဒီလက်နက်ကင်အဲပြည်သူကိုနိုင်ကျင့်နေမယ်ဆိုရင်ဟုတ်လားဟိုမလူလားတဲ့ပြဿနာတွေဖြစ်နိုင်တယ်ပေါ့လေဒါကြောင့်ပါဒါကြောင့်ကျွန်တော်တို့လက်နက်ပေးတဲ့ခါမှာကျွန်တော်တို့လက်နက်တက်ဆင်တဲ့ခါကျွန်တော်တို့ဒီတင်မင်းတမလက်နက်ကိုတက်ဆင်တဲ့ခါကျွန်တော်တို့လက်နက်ထောက်ပံ့တဲ့ခါမှာ COC တစ်ခုအောက်ကိုရှောင်းနေဖို့တော့အရေးကြီးနော်ဒါကကျွန်တော်တို့အဲကြိုပြီးတော့ကျွန်တော်ပြောတာပါနော်ဒီမဖြစ်လာသေးဘူး2025မှာကျွန်တော်တို့အကောင့်တွေဖော်မဲ့အရာလေးကိုကျွန်တော်ပြောချင်တာဒီ2024မှာကျတော့ကျွန်တော်တို့ဒီလုပ်နေတဲ့အရာလေးတွေရှိတယ်နော်ကျွန်တော်တို့ဒီခုဆိုရင်ကျွန်တော်တို့လုပ်နေတဲ့ဟာတွေကဒီတိန်းကိုထောင်ချီကျွန်တော်တို့တွားနေရတဲ့အနေအထားတွေရှိနော်တိန်းထောင်ချီ project ကျွန်တော်တွားနေရတိုင်းတာရှိတယ်ဒါပေမဲ့အဲပြည်သူတွေလူတဲ့အားနဲ့လားလို့ပြောရင်ကျွန်တော်အနေနဲ့ပြောရမှာကပြည်သူတွေလူတဲ့အားဆိုတာထက်ကိုကျွန်တော်တို့ပြည်သူကကျွန်တော်တို့ကိုတိတ်ပြီးတော့မသိဘူးလေလူသိတဲ့ဖွဲ့မဟုတ်ဘူးကျွန်တော်တို့ကတိမင်းတမဆိုတာနှစ်ကြာပြီဆိုပေမဲ့လူမသိဘူးနောက်ပြီးတော့ဒီဆယ်လီတွေမရှိဘူးကျွန်တော်တို့စီမှာဆယ်လီမရှိဘူးပြီးတော့နောက်တစ်ခါကျတော့ကျွန်တော်တို့ကခက်ခက်ခက်ခဲနဲ့ကျွန်တော်တို့တေချာလေးကိုကျွန်တော်တို့ဒီဆောက်လို့တာကျွန်တော်တို့ဒီအချိန်နေထိကျွန်တော်တို့ရောက်လာတာဖြစ်တယ်နော်ကျွန်တော်တို့ဒီတာဝန်ရှိလူကြီးမင်းတွေကလည်းကျွန်တော်တို့ထောက်ပံ့ထားတာမရှိဘူးမင်္ဂလာပါနော်အဲ့တော့ဒီ2024အတွင်းမှာကျွန်တော်တို့လိုအပ်ချက်တွေအများကြီးရှိတယ်ကျွန်တော်တို့2025မှာကျွန်တော်တို့ဘာလုပ်မယ်ဘာလုပ်မယ်ကျွန်တော်ဘာ plan ရှိတယ်ဘာလို့သွားမယ်ဆိုတော့ကျွန်တော်တို့ပြောခဲ့ပြီ2024အတွင်းထဲမှာကျွန်တော်တို့တိန်းကိုထောင်ချီကျွန်တော်တို့ project ရှိမယ်တိန်းထောင်ချီဆိုတာကဒီတစ်ခုပဲရှိပါသေးတယ်ကျွန်တော်တို့ဒီလှုပ်ဆောင်နေတဲ့လုပ်ငန်းလေးတစ်ခုတိတ်တိတ်လေးပဲရှိသေးတယ်နော်အဲ့ဒါကရန်ကုန်ဘက်ကိုရန်ကုန်ပဲခူးအေရဝတီနော်ဒီဒီကတော့ရန်ကုန်ပေါ့လေရန်ကုန်ကြီးကျွန်တော်တို့သွားမှာဆိုရန်ကုန်ပဲကျွန်တော်တည်တည်ပြောနေတာရန်ကုန်အတွက်ကိုကျွန်တော်တို့ဒီတမိုင်းကိုတော့ပြောင်းပြန်လမ်းမဲ့နော်ဒီအလုပ်တစ်ခုလို့ကျွန်တော်ပြောလို့ရတယ်ဟုတ်လားအဲ့အတွက်ကိုကျွန်တော်တို့ဒီဇိုင်းမမက်ကျွန်တော်လုပ်နေတယ်နော်အဲ့ဒါကိုလည်းဒီတချို့တော့တာဝန်သိနော်ဒီပြည်သူတွေပေါ့လေပြည်သူစားတဲ့ကျွန်တော်ကိုဒီယုံကြည်တဲ့နော်ယုံကြည်တဲ့ကျွန်တော်ကိုယုံကြည်ပြီးတော့ထောက်ပံ့ခဲ့တဲ့ကူညီခဲ့တဲ့ကျွန်တော်တို့အဖွဲ့ကိုယုံကြည်ထောက်ပံ့ခဲ့တဲ့ကူညီခဲ့တဲ့အဲလူကြီးမင်းတို့ရဲ့အားတွေကျွန်တော်တို့အခုချိန်မှာအများကြီးလိုနေတယ်2025မတိုင်ခင်မှာကျွန်တော်တို့အများကြီးလိုဒီနှစ်လတွေမှာကျွန်တော်တို့အများကြီးလိုဟုတ်လားဟောတနက်တက်လက်ဝယ်ရင်ကျွန်တော်တို့အခုချိန်မှာတနက်တက်လက်ဈေးက3150ဝန်းကျင်ဖြစ်နေတယ်နော်တနက်တက်လက်ကို3150ဆိုလို့ရှိရင်10လက်မှာ3500ဟုတ်လား3500ဆိုရင်3500နဲ့ကျွန်တော်3500ကျွန်တော်ရန်ကုန်သိမ်းလို့မရဘူး3500နဲ့ကျွန်တော်တို့ရဲဘော်10ယောက်ပဲလက်နက်တက်ဆင်နိုင်မယ်ဟုတ်လား3500နဲ့ကျွန်တော်တို့လက်နဲ့တက်ဆင်တော့ကျွန်တော်ကြည်မရသေးဘူးဆိုတော့ကျွန်တော်တို့ဒီလက်ရှိတိန်းတစ်ထောင်တန်းလောက်နဲ့ကျွန်တော်တို့ဘာရမလဲဟုတ်လားကျွန်တော်ဆိုရှင်းပါတယ်ကျွန်တော်တချို့ငွေကြီးစကားရပြောရင်ကျွန်တော်တို့အဖွဲ့အစည်းမှာကျွန်တော်တိန်း900အပြင်ကျွန်တော်900လည်းမရဘူးဟုတ်လားဒါပေမဲ့ကျွန်တော်ဖြစ်အောင်လုပ်တယ်နော်ကျွန်တော်ဖြစ်အောင်လုပ်တယ်အဲဖြစ်အောင်ကျွန်တော်တို့ကြိုးစားတယ်အဲ့ဒါတွေကိုကြည့်ပေးပါเนาะကျွန်တော်တို့ကြည့်ပေးပါကျွန်တော်တို့စောင့်ကြည့်ပေးပါစောင့်ကြည့်ပေးဆိုတာတကယ်သိချင်ကျွန်တော် VC ဗီဒီယိုကောခေါ်လိုက်เนาะဒါပေမဲ့တခုတော့ရှိတာပေါ့လေအလုပ်ဖြစ်ဖို့တော့လိုတယ်ကျွန်တော်ဗီဒီယိုကောခေါ်လိုက်မင်းဘာလုပ်နေရလဲကွာမင်းအိတ်အိုက်စားလိုက်လုပ်နေရလားဟုတ်လားမင်းအိတ်လိုက်စားလိုက်လုပ်နေရလားမင်းထိုင်နေရလားလက်နဲ့မရှိရင်ထိုင်နေမယ်ဆိုတဲ့ခေါင်းလားဟုတ်လားခေါ်ပြီးတော့ကျွန်တော်မေးပါကျွန်တော်လုပ်နေရရင်ကျွန်တော်တချို့အရာကျွန်တော်ပြောပြနိုင်တယ်เนาะဒါကအကူအညီတခုရမလားဆိုတဲ့ဒီရွေးချက်လေးလည်းပါပါတယ်ကျွန်တော်ပုံမှန်လေးလည်းပြောပါတယ်နော်ဒီတိုင်းကျွန်တော်အလာပါတလာပါခေါ်ပြီးတော့ PC ရောခေါ်ပြီးတော့ကျွန်တော်ကစကားပြောချင်တာမဟုတ်ဘူးကျွန်တော်စကားပြောတယ်ဆိုတော့ကအော်ဒီကူညီပေးခြင်းတဲ့ပြည်သူတွေနော်ကူညီပေးခြင်းတဲ့ပြည်သူတွေစီကနေပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အဖွဲ့မှာနော်ဒီကြိုးရှိမဲ့အရာလေးတစ်ခုများရမလားဆိုပြီးတော့မျှော်လင့်ချက်နဲ့ကျွန်တော်က PC ရောပြောတာဟုတ်လားနော်တချို့ရှိတယ်ကျွန်တော်ကိုဒီကျွန်တော်ကိုပြောတာတချို့ဒီပြောရမယ်အပြင်းပြေပေါ့လေနော်ဒီစကားပြောခြင်းနဲ့ပေါ့လေအဲ့လိုမျိုးလာပြီးတော့ပြောတဲ့လူတွေရှိတယ်ဒါပေမဲ့ကျွန်တော်အားနာပါတယ်ဟိုတချို့ကတော့ပြောခြင်းတာပေါ့လေနော်ပြောခြင်းကြတယ်အဗီဒီယိုကောလေးခေါ်ခြင်းတယ်ဗီဒီယိုကောပြောခြင်းတယ်ပြောပြရင်ကျွန်တော်လုံများပါတယ်
တော့လုံများတယ်ပြီးတော့ကျွန်တော်လုံနေရတယ်များတယ်တချို့နေရာတွေမှာကျွန်တော်အကိုတွေရှိတယ်အတော်တွေရှိတယ်ကျွန်တော်အကြံဉာဏ်ပေးတဲ့အကိုတွေရှိတယ်တော့ကျွန်တော်တို့ဒီလူမသိသူမသိငွေကြေးထောက်ပံ့ပေးနေတဲ့တော့အကိုတွေရှိတယ်အတော်တွေရှိတယ်အမတွေရှိတယ်ဟုတ်လားအဲသူတို့နဲ့ကျွန်တော်အဗီဒီယိုကောပြောရတယ်ဒါမာကြီးဒါလုံးမယ်နော်အကိုဒါလုံးမယ်နော်ကျွန်တော်တို့ကုညီပေးပါအောင်အဲ့လိုကျွန်တော်အများကြီးလုပ်နေရတယ်အဲ့တော့တချို့တော့ဒီတခါမှလည်းမကူညီဘူးအဲ့လိုမျိုးအလာပါတလာပါကျွန်တော်မှအချိန်မရှိဘူးဟုတ်လားနော်ဒါကတော့စကားဆက်လို့ပြောတာပါနော်ဒီ2024အတွင်းမှာကျွန်တော်တို့ဒီလိုအပ်ချက်တွေကျွန်တော်တို့အများကြီးရှိအများကြီးမှာတိုင်းကိုထောင်ချီရှိကျွန်တော်တို့လုပ်နေတဲ့ပလန်တွေပါနော်တိန်းထောင်ချီရှိမယ်ဒါတခုပဲရှိသေးတယ်ကျွန်တော်တို့တင်မင်းနမန်ဖွဲ့ရဲ့အစိပ်ပိုင်းလေးတခုပဲရှိအောင်မယ်ကျွန်တော်တိန်းတထောင်တော့ကျွန်တော်ထည့်ရအောင်နော်ဒီအရွေးတခုဖြစ်ဖို့အတွက်ကိုဟုတ်လားအဲ့ဒါကိုဝိုင်းပြီးတော့ကုညီပေးစေချင်တယ်ကျွန်တော်ရဲဘော်တွေပြီးခဲ့တဲ့တစ်ခေါက်ကရေးပေးမတိုင်ခင်မှာတိန်းတထောင် project ဆိုပြီးတော့လုပ်တယ်နော်တိန်းတထောင် project တခုကြီးလုပ်တော့အဲဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့အားနေချက်က sell မရှိတဲ့အားနေချက်ကျွန်တော်တို့မှာ sell မရှိဘူးကျွန်တော်ကိုယ်တိုင်လည်း sell မဟုတ်ဘူးနော်ကျွန်တော်မှဆယ်လီမရှိဘူးကျွန်တော်ကိုယ်တိုင်လည်းဆယ်လီမဟုတ်ဘူးအဲ့တော့ကျွန်တော်တို့မြေပြင်လူငယ်တွေကဘာဖြစ်လဲဆိုတော့ဟိုတော်တော်လေးကိုလောက်ရခံရတာခက်ခဲကျွန်တော်တို့လောက်ရမယ့်လုပ်တွေကျွန်တော်တို့သိတယ်ဟာကျွန်တော်တို့လောက်ရမယ့်လုပ်တွေကျွန်တော်တို့သိတယ်ကျွန်တော်တို့သွားရမယ့်လမ်းကိုကျွန်တော်တို့သိဒါပေမဲ့အဲ့ဒါကတော်လိုင်းကြီးမှာတဲတယ်ပဲတော်လိုင်းကြီးမှာငွေရှိမှလည်းရှင်းပြတယ်ငွေကအကုန်လုံးကိုဟိုလောက်ရတယ်ပေါ့လေနော်ငွေမရှိလို့လည်းမရဘူးအဲ့တော့ဒီအစိပ်ပိုင်းလေးတစ်ခုတော့ကျွန်တော်တင်းတထောင်ဆိုတော့ကျွန်တော်ချစ်ကုတ်ပြီးတော့နော်ဒီမဖြစ်ဖြစ်အောင်လောက်တာတင်းတထောင်ကျွန်တော်တို့ထည့်ရမှာခုဒါရန်ကုန်တိုင်းရဲ့ရန်ကုန်ရဲ့နော်အရွှေတစ်ခုဟုတ်လားဂုံယူစရာလူငယ်တွေရဲ့ဂုံယူစရာကောင်းတဲ့တမိုင်းတစ်ခုဖြစ်လာမယ့်အရာကြီးကျွန်တော်လုပ်တယ်အဲ့ထဲမှာပါဝင်ပူပေါင်းပေးဖို့လေကျွန်တော်အနေနဲ့တောင်းဆိုချင်နော်ကျွန်တော်တောင်းလဲကျွန်တော်လိုင်းမတက်ပြီးကျွန်တော်ဒူမခံဘူးဟုတ်လားဘာကြောင့်လူမခံဘူးလဲဆိုတော့အလူခံမှုအချိန်လည်းမရှိဘူးကျွန်တော်ညဘက်ပဲအားတယ်နေခင်းဘက်ဆိုကျွန်တော်ဘာလုပ်နေလဲတချို့တွေတည်တချို့လိုင်းမှာအကိုတွေဗီဒီယိုကောခေါ်မယ်အဲ့လိုမျိုးကျွန်တော်နဲ့စကားပြောနေတဲ့လူတွေတည်မယ်ဟုတ်လားကျွန်တော်ညဘက်ပဲအားတယ်ပတ်စံရှားဖို့လည်းအဆင်မပြေဘူးပတ်စံရှားရင်ခေါင်းကဘာဖြစ်လဲဆိုတော့ကျွန်တော်ခေါင်းကတချို့ဟာတွေမှာအလုပ်တွေပဲကျွန်တော်ထည့်တာဒီထောက်ပံ့ငွေရှားဖို့နော်ကုညီငွေရှားဖို့အလူခံဖို့ဆိုတာခေါင်းထဲမှာနေရာမရှိဘူးနော်အဲ့မဲ့ငွေရှိမှတချို့ဟာတွေကလုံလို့ရတယ်အဲ့တော့ဒီ2024အတွင်းမှာကျွန်တော်တိန့်1000လောက်ကိုကျွန်တော်အရေးပေါ်လုံနေဒါကလည်းစွန်းကပြောခဲ့ပြီဒါကယုံကြည်ရင်လည်းကုညီမယုံကြည်ရင်လည်းမကုညီနဲ့ကျွန်တော်တို့လုံမဲ့ຢာတွေကရှေ့ကိုဇက်တိုက်ကျွန်တော်တို့ဆက်နေမှာဘယ်တော့မှရက်တော့မှာမဟုတ်ဘူးပြည်သူကနော်ကျွန်တော်တို့ပြည်သူတွေကမယုံကြည်လို့မကုညီဘူးဆိုရင်ကျွန်တော်တို့အချိန်အတိုင်းတာတစ်ခုကြာသွားမှာပဲရှိမှာကျွန်တော်တို့ကတော့ဖြစ်အောင်လုပ်မကူညီဘူးွာမင်းတို့ငါတို့မယုံဘူးွာနော်မင်းတို့မယုံဘူးမင်းတို့ကိုမယုံဘူးလုံနိုင်မယ်ဆိုတာမယုံဘူးပေါ့လေလူတော့ပြောတာမဟုတ်ဘူးကျွန်တော်တို့လုံနေတဲ့အလုပ်ကိုလုံနိုင်မယ်ဆိုတာမယုံကြည်တဲ့လူတွေကတော့ပြဿနာမရှိပါဘူးလူဆိုတာကိုယုံကြည်ချမ်းတဲ့ကိုယ်ပဲလေဒါပေမဲ့ကျွန်တော်တို့ကတော့ပြောရမယ့်တာဝန်ဝင်တရားရကျွန်တော်တို့ပြောချင်တာကကျွန်တော်တို့အရွေးတစ်ခုကိုဟလာဥဆောင်ပြီးကျွန်တော်တို့လုံဖို့ကျွန်တော်တို့လုံနေတာရှိတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်တို့တိန်းတစ်ထောင်လို့ပြောတယ်တချို့ကတိန်းပေါင်းများစွာနော်ဒီတော့ဒီလောက်ကတိန်းပေါင်းတောင်းချီပြီးလုံမှာဖြစ်မှာဒေါ်လာကိုတန်းချီရမှာမင်းဒေါ်လာတန်းချီရတဲ့လူတွေတော့မှပဲအရေးတခုမလုံနိုင်ဘူးမင်းကဘလို့စကားပြောရလဲမင်းကိုမင်းယုံကြည်မှုလွန်ကဲနေတာလားလို့မေးစရာရှိတယ်ကျွန်တော်တို့မြေပြင်မှာတကယ်လုံရင်တကယ်သိငွေဘလောက်တိုင်းတာဘလောက်ရတယ်ဆိုကျွန်တော်တို့သိဒေါ်လာတစ်သန်းမှဘာလုပ်လို့ရဒေါ်လာနှစ်သန်းမှဘာလုပ်လို့ရဒေါ်လာတစ်ထောင်ဒေါ်လာတစ်ထောင်ဘာလုပ်လို့ရတချို့စီတို့တိုက်ရိုက်သိကျွန်တော်ဒေါ်လာကူညီတဲ့ရှစ်ဒေါ်လာ1000 1500လောက်ပါပဲအဲ့ဒါဆိုဘာရလဲအဲ့ဒါဆိုဘာရလဲဒေါ်လာ1000ဆိုဘာရလဲဒေါ်လာ2000ဆိုဘာရလဲကျွန်တော်တိုက်ရိုက်ပြောတာပဲဟုတ်လားဒေါ်လာတန်းချီဝိုင်းတိတ်ကြတယ်ဒေါ်လာတန်းချီဝိုင်းမြို့တစ်မြို့ကိုတိတ်ကိုတိတ်နိုင်အောင်မတိတ်နိုင်အဲ့ဒါမဟုတ်မပြောတတ်ဘူးကျွန်တော်ဘာလွဲနေလဲကျွန်တော်မသိဘူးကျွန်တော်တို့နေဒီမှာဆိုရင်တော့ကြိုက်တဲ့ဖွဲ့ကိုမေးလိုက်ဒေါ်လာတန်းပေးမယ်ကွာမင်းမြို့တိတ်ပြလို့တိတ်ကြမယ်ကောင်လေးမြေပြင်ရောက်ကောင်းနေပြောတာအဲကြောင့်မြေပြင်ကိုများများလူမြေပြင်ကိုလူပေးဖို့လို့လေမြေပြင်ကလုံနေတဲ့အလုပ်တွေကိုပံ့ပိုးပေးဖို့လို့လေဟုတ်လားချိုးဖွဲ့စည်းတွေလည်းရှိတယ်ချိုးဖွဲ့စည်းတွေရှိတယ်เนาะကျွန်တော်အကောင်မှာခုကြည့်နေတဲ့အထဲမှာပါချိုးဖွဲ့စည်းတွေလည်းတကယ်လုံနေတဲ့လူတွေရှိတယ်တို့လည်းအရွေးတစ်ခုဖြစ်ချင်ဟုတ်လားမြေ
mi pia pwe ni nyai yue lou chin ja de dai mae athat ka ni auk de auk ka ni athat de ma ja lai ja la de a lo mi pyatana ya mi chin ma a myai shi da lo tinaw le ma sain lo tinaw le ma pyo lo bo le no khu lat shi ma lo tinaw lo so yin di acho ha de ma tinaw lo wa lan man ti pho le lo lan man so la ka tinaw lo lu ngai de paung si pi lo twa ma tinaw lo တကယ်လောက်တဲ့လူတွေပေါင်းစည်းပြီးတော့အကုန်လုံးလောက်တော့မှကျွန်တော်ရှေ့ရောက်မယ်လို့ကျွန်တော်တို့အနေနဲ့မြင်တယ်။နော်မြင်တယ်အဲ့ဒါကလည်းအမှန်တရားပဲ။အဒီ2024မှာ2024မတိုင်ခင်ကျွန်တော်ဒိန်း1000လောက်ကိုကျွန်တော်မဖြစ်မနေထည့်ရမယ်။ပြီးခဲ့တဲ့လကကျွန်တော်ဒိန်း350လောက်ကျွန်တော်ထည့်တယ်။နော်ဒိန်း350လောက်ကျွန်တော်ထည့်ရတယ်မဖြစ်မနေနော်ဒါကကျွန်တော်တို့အရန်ကိုရန်ကုန်အတွက်ကိုကျွန်တော်ရန်ကိုအရွေးတစ်ခုဖြစ်စေချင်လို့ကျွန်တော်ခေါင်းချွေးလည်းပြန်တယ်နော်ခေါင်းရင်လည်းကြိုက်တယ်ညာဘက်လေးတော့အေးအေးရအောင်အဲ့တော့အများကြီးထက်လို့နေရတယ်ကျွန်တော်တိုင်ပတ်တာဟုတ်လားအဆယ်လီတချို့ဆယ်လီတွေအကိုရေမားတွေလည်းကျွန်တော်ကုညီတောင်းတယ်တခါကြာကျွန်တော်နှစ်ချီပြီးကုညီတောင်းတယ်ကျွန်တော်တို့ကဒီမြေပြင်တော်လိုင်းသမားဖြစ်တဲ့တော့ကိုကျွန်တော်တို့ကဒီဆယ်လီလည်းမဟုတ်ဘူးပြီးတော့လောက်ရတာများတယ်နော်လောက်ရတာများဆယ်လီတွေကျွန်တော်တို့အကူညီတောင်းတဲ့ခါမှလည်းဟိုအဆင်မပြေဘူးပေါ့လေဆယ်လီတွေကတည်တဲ့ဆယ်လီတွေကကြတော့ဒီသူတို့ကိုကုညီတောင်းတဲ့လူတွေအရန်များတယ်လေအရန်များတော့ဒီလိုပါပဲကိုထက်ဟိုလုံနေတဲ့လူတွေကိုလည်းလှည့်ပေးရရှိမှာပေါ့လေနော်အဲ့တော့ကျွန်တော်တို့ခုလက်ရှိလုံနေတဲ့ຢာတွေမှာလည်းဒီလိုအပ်ချက်တွေအများကြီးပဲရှိနော်ပို့ပြီးဆိုတာကျွန်တော်တို့ဖွဲ့မှာတကယ်ကိုဆယ်လီမရှိဘူးနော်လူခံလို့ညာများဆားဆားရတဲ့လူတွေမရှိဘူးအဲ့လိုမျိုးဖြစ်တော့ကျွန်တော်တို့တော်တော်လေးကိုကျွန်တော်တို့ဟိုနေပြည်တော်မှာတကယ်လောက်ရတဲ့ခါမှာကျွန်တော်တို့ဒုက္ခတော့မဟုတ်ဘူးဗျာကျွန်တော်တို့အချိန်ကန့်သက်တွေများတယ်ဥပမာကျွန်တော်တို့ဒီအချိန်ကဒီတလားနဲ့ပြီးမဲ့အရာကိုကျွန်တော်တို့ကဒီတလားနဲ့ပြီးမဲ့အရာကိုကျွန်တော်တို့ကငွေကြေးမရှိတဲ့အတွက်ကိုကျွန်တော်တို့ကတစ်နှစ်လောက်စောင့်ရင်စောင့်လိုက်ရတယ်ကျွန်တော်ဆုံးတော့ပြောခုလုတ်တဲ့အရာကကျွန်တော်လုံခဲ့တဲ့၃နှစ်ကတင်မင်းနဲ့မှစတီထောင်းတော့ဒါတွေလုတ်လို့ရပါတယ်လို့ပြောပြီးတော့ကျွန်တော်စခဲ့တဲ့လုတ်တွေဒါပေမဲ့အဲ့ချိန်မှာကျွန်တော်အခုကုညီလည်းမရခဲ့ဘူးငွေကြေးဆိုလို့ရှိရင်ကျွန်တော်တလားကိုနည်းနည်းလေးနဲ့ကျွန်တော်သွားခဲ့ရတယ်အဲ့တော့အခုချိန်မှာကျွန်တော်အဲ့ဒါတွေအကုန်လုံးကျွန်တော်၃နှစ်စာစုပြီးတော့မှအခုတခါနော်ဒါကလုံခဲ့တဲ့၃နှစ်ကကျွန်တော်လုတ်ခင်းနေတာဟာအခုချိန်မှာလူတွေတချို့အားရတယ်အားရတယ်ဆိုတာကကျွန်တော်ကြတော့အားမရအောင်ဘာကြောင့်အားမရလဲဒီဟာတွေကိုလုံခဲ့တဲ့၃နှစ်ကျွန်တော်လှုပ်ချင်ခဲ့တာဒါပေမဲ့ကျွန်တော်နောက်မှာအကူအညီထောက်ပံ့ပေးမယ်လူတွေမရှိတဲ့ခါကျတော့ကျွန်တော်၃နှစ်တောင်ကျွန်တော်အချိန်ဟိုဆုံးရှုံးသွားတယ်ကျွန်တော်အချိန်ဆုံးရှုံးတယ်ဆိုတာကတော်လည်းရင်းမှာအချိန်ဆုံးရှုံးတာပဲဟုတ်လားအခုလုံနေတဲ့အရာလေးတွေကဘာမှမဟုတ်သေးဘူးနော်တချို့တွေလေးစားတယ်တချို့တွေအားကြတယ်တချို့တွေအာငါတို့စော်ကြမယ်ဆိုတော့ဒီလက်ရှိအားကတင်မင်းနမန်ရဲ့တင်မင်းနမန်ရဲ့အားကလွန်ခဲ့တဲ့၃နှစ်ကကျွန်တော်လှုပ်ပေးချင်ခဲ့တဲ့အရာလေးတစ်ခုအဲ့ဒါကိုကျွန်တော်တို့ထိုင်ဆောင်နေရကျွန်တော်တို့၃နှစ်ကြာတယ်ကျွန်တော်တို့မှာဆယ်လီတယောက်လောက်သာကျွန်တော်တို့အဲ့ချိန်ကရှိလို့ရှိရင်ကျွန်တော်ကကိုကြီးထောက်ပံ့ပေးတဲ့ထောက်ပို့တယောက်လောက်မှာရှိလို့ရှိရင်အဲ့ချိန်မှာကျွန်တော်တို့ခုလက်ရှိအနေထားကိုကျွန်တော်တို့ဖြတ်နေပြီဟုတ်လားခုလှုပ်ပေးချင်တဲ့ဟာလေရန်ကုန်ကိုကျွန်တော်တို့လက်နက်ပေါ့လေရေးကြီးတာလက်နက်ပဲအခုလည်းကျွန်တော်ရန်ကုန်ဖြတ်နိုင်လက်နက်တွေအများကြီးလေဒါကငွေရှိလို့မဟုတ်ဘူးနော်ငွေရှိလို့မဟုတ်ဘူးလှုပ်ချင်လို့ကကြည့်လို့ကျွန်တော်ရဲ့ဒီမဖြစ်မနေဘလို့လို့ရင်ကြံဖန်ပြီးတော့လှုပ်တဲ့အရာတွေကရောက်တာကျွန်တော်နောက်ကွယ်မှာဟိုအုံနဲ့ချင်းနဲ့တိန်း1000 2000ဆိုပြီးတော့ထောက်ပံ့ပေးနေလို့ကူညီပေးနေလို့ရောက်နေတာမဟုတ်ဘူးအဲ့တော့တဲ့ပဲပြောရရင်အခုတော်လိုင်းရချိန်ကြပြီလေနော်2024လဲကုန်တော့မယ်ဆိုတော့ကူညီပေးပါယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေလုံနိုင်သည်ဖြစ်စေမလုံနိုင်သည်ဖြစ်စေကုညီပေးဖို့လိုအပ်နေပြီ။အဲမဟုတ်ရင်နောက်ထပ်ကျွန်တော်တို့နောက်တစ်နှစ်ထပ်ဆောင်ရမယ်ဒီငွေကြောက်မယ်ဒီငွေကြေးလိုအပ်ချက်တွေကြောက်မယ်။နော်ငွေကြေးဆိုတာကဘာပဲလို့လို့ကျွန်တော်တို့ပတ်စံပေးဝယ်ရတယ်။နော်အများစုပတ်စံပေးဝယ်ရတယ်။အဲဒါကြောင့်မယ်ကျွန်တော်တို့ကကြာခဲ့တာ။ကြာနေရတာ။ဟုတ်လား။3နှစ်တင်းတထောင်၃နှစ်တင်းတထောင်တော့ထဲကိုကျွန်တော်၃နှစ်ဒါတော့မပြည့်သေးဘူးတော့ထမင်းငတ်ခဲ့တဲ့ရက်တွေရှိတယ်ကျွန်တော်တို့အဆင်မပြေခဲ့တဲ့ရက်တွေရှိတယ်ကျွန်တော်ဒုက္ခအရန်ရောက်ခဲ့တဲ့ရက်တွေရှိတယ်ဟုတ်လားအဲ့တော့ခုချိန်မှာအကုံဝိုင်းအုံပြီးတော့နော်ဒီတင်းမင်းနမန်တက်ဖွဲ့ကိုကူညီဖို့လိုပြီးထောက်ပံ့ဖို့လိုပြီးအကုံလုံးထောက်ပြီးတော့ဟိုဘယ်လိုပြောမလဲတော့ပြည်သူအတွက်လုပ်နေတဲ့ဖွဲ့စည်းဖြစ်တာဖြစ်တော့တကူကျွန်တော်တို့အားလုံးကအကုန်ဝိုင်းတွန်းဖို့လို့အကျွန်တော်တို့လုပ်နိုင်တယ်
အချို့ຢာကျွန်တော်တို့လုံနိုင်လုံပေးခြင်းလုံလဲလုံနိုင်ဒါကျင်းစီပေါ့ကျွန်တော်တို့ပြောရတယ်လုံခဲ့တဲ့၃နှစ်ကတိမ်မင်းတမန်နဲ့အခုတိမ်မင်းတမန်နဲ့ကျွန်တော်တို့မတူဘူးဟုတ်လား၃နှစ်ကျွန်တော်တို့လုံနိုင်နေပြီကျွန်တော်လုံရဲနေပြီလုံနိုင်နေပြီအဲ့မှာလိုအပ်ချက်ကတစ်ခုပဲကျွန်တော်တို့နောက်မှာထောက်ကန်ပေးမယ်နော်ဒီတွန်းပေးမယ်ပြည်သူတွေလိုတာကျွန်တော်တို့ဝမ်းရံပေးမယ်ပြည်သူတွေလိုတယ်ဒါမှကျွန်တော်တို့ရှေ့ရောက်မဟုတ်ရင်ရှေ့ကတော့ရောက်မယ်ဆိုတော့ကပြောကျွန်တော်တို့အချင်းကြာလိမ့်မယ်နော်အချင်းကနောက်ထပ်တစ်နှစ်ထပ်ကြာသွားမယ်ကျွန်တော်တို့ကတော့ပြောခဲ့ပြီကျွန်တော်တို့ထက်ကကျွန်တော်ထက်ကပြောတယ်ကျွန်တော်ကတော့သွားမှာပဲဆုံးလက်ထိသွားမယ်သိန်းတစ်ထောင်လို့သိန်း100ပဲရရင်ကျွန်တော်နောက်ထပ်10လားစုမယ်ဟုတ်လား10လားမရရင်ကျွန်တော်လ20စုမယ်ဒါကကျွန်တော်ကိစ္စမဟုတ်တော့ဘူးဟုတ်လားကိုကြီးထောက်ပတ်မှုဆိုတာကျွန်တော်အလုပ်လည်းမဟုတ်ဘူးကျွန်တော်အလုပ်လုပ်ရမယ်ကောအခုဒီလားနဲ့ဆင်ပြေသွားရင်နောက်ထပ်နှစ်နှစ်ဆောင်ရမယ့်ကိစ္စကဒီလနဲ့ဆင်ပြေသွားရင်ကျွန်တော်တို့ဒီလတော့လုံးလို့ရပြီနောက်ထပ်နှစ်နှစ်မကြာတော့တော်လွန်ရေးရအဲ့လိုမျိုးဒီမြေပြင်တကယ်လုံမဲ့အဖွဲတွေလက်ထဲကိုအင်အားတွေမရောက်တာအဲ့မှာကျွန်တော်တို့တော်တော်ကြာတယ်ကျွန်တော်တို့ကမြေပြင်မှာဆောင်ရဖြစ်လို့တော့တော်တော်ကြာကျွန်တော်မဲဆောင်မှာထိုင်ပြီးတော့ကျွန်တော်တို့အရက်တောက်ပြီးကျွန်တော်တို့တော်လွန်ရေးကိုထိုင်ဆောင်နေတာမဟုတ်ဘူးကျွန်တော်တို့တော်လွန်ရေးပြီးဖို့တော့ကျွန်တော်တို့မြေပြင်မှာထိုင်လုပ်ပြီးတော့ကျွန်တော်တို့ဆောင်နေတာပို့ပြီးတော့ကျွန်တော်တို့ပင်ပန်းတယ်ပို့ပြီးတော့ကျွန်တော်တို့စိတ်ချင်းကြက်မယုံလာနေကြပါလာနေကြရဲဘော်လာလို့ပဲရဲဘော်လည်းစိတ်ချင်းကြတာလာနေကြပါဘာကြောင့်ဒီလိုပြောလဲဆိုတော့ကျွန်တော်ကိုယ်တိုင်ရောကျွန်တော်ရဲဘော်တွေရောတခြားသောစခန်းကြီးရဲဘော်တွေရောကျွန်တော်တနင်္ဂနွေလုံးကရဲဘော်တွေရောဒီလိုနေရပြောလာမိကြလိုက်အကုန်လုံးမပြောဘူးဘူးမှမပြောဘူးစိတ်ဆင်းရဲစိတ်ညစ်ကျွန်တော်တို့အများဆုံးပြောကြောင်းတရွာနှစ်ရွာပေါ့အဲ့ကျွန်တော်တို့ကဘာဖြစ်နေလဲဟုတ်လားတက်ခိုင်ရမှာမဟုတ်နော်တော့ဒီပြပမှာကျွန်တော်တို့တာဝန်ခံတွေအချို့ရှိပါတယ်ပြပမှာနော်ဒါကတော့ဟိုအဲ့အကိုတွေအချို့အကိုတွေအမတွေကိုလည်းကျွန်တော်အနေနဲ့ကဟိုသူပြောသလိုပဲကျွန်တော်ကမိမိမှာထိုင်နေသူတို့လည်းဖောင်းထုတာမဟုတ်ပါဘူးကျွန်တော်တို့ကတော်လည်းရုပ်မြန်ချင်တယ်ပြီးတော့မြန်ချင်တဲ့အပြင်ကိုဟိုတိတိကြကြတိတိမမတ်တို့လှုပ်ဖို့လည်းလိုပဲမဟုတ်ရင်တော်လန်ရေးလှုပ်စားရဖြစ်သွားလိမ့်မယ်အဲ့ဒါရမ်းရှက်စရာကောင်းလူတစ်ယောက်ကတော်လန်ရေးလှုပ်စားဖြစ်သွားရင်ရမ်းကိုရှက်ဖို့ကောင်းတယ်အဲ့ဒါကမြန်မာပြည်မှာရှက်စရာကောင်းဆုံးအလုပ်ပဲဟုတ်လားမေးအောင်လိုက်ခါကြရင်သူကအာနာယူလို့အာနာသိန်းနော်အာနာသိန်းအဲ့လိုတော်လန်ကြီးလှုပ်ရှားတဲ့ကောင်ကြောင့်မင်းအောင်နိုင်ထက်ကိုပို့ပြီးတော့ရုပ်ညံ့မဖြစ်စေနဲ့ဘယ်တော့မှမဖြစ်စေနဲ့ဒီမင်းအောင်နိုင်ကိုမကြိုက်လို့ဒီကောင်မင်းအောင်နိုင်ကသူ့ဆွေစဉ်မျိုးဆက်နော်ဆွေစဉ်ဆွေမျိုးကောင်းစားကြီးလှုပ်တာကိုငါတို့မကြိုက်လို့ငါတို့တတိုင်းတပြည်လုံးနော်ကောင်းစားဖို့တတိုင်းတပြည်လုံးတပြည်ညီဖြစ်ဖို့ငါတို့လုပ်နေတဲ့အလုပ်ဖြစ်တာဖြစ်တော့တဲ့ကိုအဲ့ဒီစနစ်ကြီးကိုမလိုက်ဖို့လို့အဲ့စနစ်ကြီးကိုမင်းတို့လိုက်သွားပြီဆိုရင်မင်းတို့အောက်တန်းစားကြီးဖြစ်ကုန်မှာသာစီရနာနဲ့ပြောပါတယ်။ကျွန်တော်နားရရောက်တယ်။ဟုတ်လား။ကျွန်တော်နားရကျွန်တော်တို့ဒီမှာမြေပြင်မှာစီးစရာကားမရှိဘူး။ရှေ့ကားရဆုပ်ပြတ်တယ်။နော်။ဆန်ကယ်နဲ့ဆန်ကယ်တော်မှာပို့ပြီးခဲ့တဲ့လကအမားတယောက်ဝယ်ပေးလို့ကျွန်တော်တို့စီးရ။အဲ့လိုကျွန်တော်မြေပြင်မှာ။နော်ကြည့်ပါတချို့ကျွန်တော်မပြောချင်ဘူး။ခေါင်းဆောင်တယောက်အနေနဲ့ကျွန်တော်သူညာကိုကျွန်တော်မပြောချင်ဘူး။ဒါပေမဲ့လည်းအဲ့လိုလူတွေကြောက်နေတော်လိုင်းကကြားတယ်။အဲ့လိုလူတွေကြောင့်တော်လိုင်းကကြတယ်။လိုင်းပေါ်မှာပေးတခုထောင်းအဲဒီမြေပြင်တချို့ရှိသေးတယ်ဟိုရန်ကုန်ကယူဂျီတပွဲကိုပတ်စံထောက်ပံ့ပြီးတော့နာမည်ထုတ်ခိုင်းလိုက်လို့ရှိရင်သူတို့ကယူဂျီလုံးသူတို့ဖြစ်တာ။ပြီးရင်သူတို့လူတွေတောက်လျှောက်ခံအောင်အဲ့လိုလူတွေကြောင့်ကျွန်တော်တို့တော်လိုင်းကြီးကနည်းနည်းကြတယ်။နော်ကျွန်တော်တို့လောက်ရတာလည်းကတိကောက်ဖြစ်တယ်။ဒါကဖောင်းထူတာမဟုတ်ကျွန်တော်နည်းနည်းတဲပြောတာ။လိုအပ်ချက်တွေကိုပြတဲပြောတာ။နော်အများကြီးပါမဲဆောက်မယုံရင်တွားကြည့်လိုက်ပြည်သူတွေပြည်သူတယောက်ချင်းတွားရင်လည်းပြည်သူရဲ့ပတ်စံမရှိဘူးလေ။ပဲဆက်မသွားကြည့်မှာမဟုတ်ဘူးနီးဆက်ဆုံးမဲဆောက်တော့ပဲသွားကြည့်ဟုတ်လား
ni semua ni lu ya, jono labi lo, ngan ni ngau balu jam ya, no, aku ini jono balu jam ya, log sih cek, atau mau leh buai mi lo, di ini ane jono lu, tolan yo, si yang dong cek, dong sih cek ni boleh, no, ngui jita nai tanai, ngui jita nai ngui jine dong, lewa tanai lewa ni dong, kala, alu log sih cek. Jangan lecah ni video ya, jangan tu di, jangan ini ni video sahur ramu pion ni, jangan buat si di tahun apa, jangan tahun ni pion ni, ai tahun ni sudah dah tahu, jangan perlu jauh pihak ni, perlu di tahu kali jauh kem, cara buat dia tu tu apa, no, cara buat tu mana, cara buat ni, leh tu apa tu, kau solusi, no di, tengah cara buat ni, baca di sini, tu cuci, tu buat si tu, no. Nenek macam ni dia, jei kabu, cabai meh, he lah. Jono so, tolong ini sahaja, aku cintai jono jei kabu, tercium siu. Jei kabu siu, lana cabai dia, aku mami siu. Jono lumer dia di mana? Kau lucen ni, no, kau luka macam sura yau. Lucen ni kat jono lu sega, lucen lu luni yang mahuk. Malu tahu, tolong ini mah, mah pih pih orang lupa mah pih meh. Taka tiga sura, atui ni jono lu luka. Lucen lu mahuk. Kaya jono ni zonse. No di, no tapi mah di terus itu tidak boleh. Kaya jangan lelaki terlalu kurang kuih nama ber, ayam. Lelaki mah cici bah, lelaki terlalu ini ayam no, lelaki sah ini tiwa itu boleh. Pasang lalu le, ngaruh mah malu mah pihu, meja mah ngaruh bersih, ngaruh bersih, ngaruh bersih dong, ngaruh logo logo, mah kau ngaruh ga, ini dia melayu. ที่บ้านเลยทั่วลุ่มยาวก็ล่ะที่บ้านทั่วลุ่มยาวแต่เราไม่ทั่วเชียงทั่วเสียเลยภาษาเดียวมันไม่ใช่ว่าแต่เกลือเนี่ยก่อนเลยภาษาไม่ใช่แต่ไทยมันก็ภาษาไม่ใช่ทั่วเลยมันทั่วเชียงวูไม่ใช่มันนี่ทั่วไม่ใช่เนาะมันทั่วบุไม่ใช่ไอ้ตรงนี้มาแต่เกลือเนี่ยก่อนเนี่ย ภาษาเดียวมันไม่ใช่ใครจะรู้เช่นสาธิตอะไรไม่ใช่น้องงูไม่เอาตอนนี้ต้องมาจากงูพี่แม่ก่อนเลยมั้งโลกพี่แม่ก่อนตอนนี้มีอะไรพิจารณาเลยตอนอาจจะเสียไปตอนนี้เต็มไปหลายหมดเอาตัวใครจะเอาเนี่ยเราบ้านยังไม่ใช่คนใครจะเอาเนี่ยเราวันนี้ไม่มาเนี่ยบ้านยังไม่ใช่น้องมั้งเนี่ยน่าจะคุยเราวันนี้สรุปเช่นช่างกันมีเราตอนที่สั่นเนี่ยช่วยไม่น่าเต็มเราสั่นเต็มหมดแล้วตอนนี้มาเต็มหมดแล้วใครจะรู้เช่นเนี่ยเราเนี่ยตันซาริวัน ตันซาลีวันเนี่ยอะไรจังรู้ที่กาโกยไหวมวยไหนอยู่จังรู้ภาษาไม่ใช่น่าต้องมันใช่ไม่ใช่สุดละรู้ว่าจะเกิดรู้ว่าจะเหนียวจังรู้ว่ายาวจังรู้ว่าปูวิโรพี่นี่รู้ไม่ใช่ไอ้เป็นจังรู้เนี่ยตันซาลีวันจังรู้นี้เสียจังรู้ที่ปีเดียอะไรที่เสียวันนี้เนาะเสียเลยสิมาจังรู้ตัวอื่นจังรู้เนี่ยอันเนี่ยจังรู้ก็หลอดเท่าไหร่เต็มหัวจังรู้มาเต็มหู อันนั้นไม่รู้ตัวทารุปีลูกอันนั้นดีลูกเราเพี้ยเดียวสบายอย่างนั้นมาเต็มบูใครจะอย่างนั้นสักครั้งมาไปเลยที่ดีๆแต่ปีเดียวอย่างนั้นไอ้มาไล่นี่ไล่เรื่องมีอยู่แล้วเราไล่เช่นอันนั้นทารุปีเนี่ยวะอันนั้นสักครั้งทารุปีเนี่ยวะนี่ไล่นี่วะนี่ไล่จีไล่วะอันนั้นบาลูนี่จีไล่วะอันนั้นมีอย่างนี้เปล่าเช่นบางอย่างสุดหรอโอ้ปีดูยังมีเช่นเช่นเลยเปล่าปีดูยังมีมาเนาะปีดูยังมีมาปีดูยังก็ แต่เกี่ยวมีเพียงกูจุ้ยมาปีดูเรียมันเดียวมีมาประตูบ้านเราเนี่ยเลยก็มีมาโมโหยโอ้แต่เกี่ยวเรื่องดูเรียเป็นแม่มีดอกเนาะที่ผู้ชายเนี่ยตอนนี้มาโอ้โบราณอะไรสิบ่ายตอนนี้ดูเลยเนาะตอนนี้เลยดูเลยตอนนี้ยี่บ่สิบ่ายอ่ะมีเงินใช้สิตัวเจ้าเราไปดูเยอะมั้ยใครจะเนี่ยเราเยอะกันไปสอบเพื่อที่ดีก็เนี่ยมาไหนกันมา เนาะที่เพื่อที่แบบมีอะไรไปเลยเพื่อนน้องรู้ว่ามีมาบีบมาบลูเพื่อเลยตอนนี้มาว่าเป็ดคู่เนาะเป็ดคู่ทำนั่นอยู่เพื่อเพื่อเพื่อนเนี่ยเข้าเลยเอ้เป็ดคู่ทำมีอยู่ชัวไอเป็ดดีกว่าโอ้บ้ามามาลูเพื่อนเนี่ยที่เป็ดคู่ทำมีอยู่ลูกแค่ไหนเพื่อเลยอะเนาะโอ้เล่นลูเล่นแค่นี้เนี่ยเพื่อเลยอะปูบีโร่เส้นบีนี่เลยปูบีโร่ลูดีมีอะไรปูบีโร่ที่ทั่วไปมันจะยาวบีโร่ นั่นไงจ้ามาปีจอนี่จ้าก็มีเพียงเราได้ลุงเงี้ยดีก็สิบเจ็ดเหรอสิบเจ็ดเห
ဆိတ်ပြက်စရာတွေပါနေတိုင်းနေတိုင်းဒုက္ခတွေတော့ကြရင်လေဟုတ်လားအလူတွေနေကြည့်လိုက်ရင်တကယ်နာမည်ကြီးတွေနာမည်ကြီးတွေလူတွေမျိုးပြောတာမဟုတ်ဘူးเนาะဒီပေတွေကိုပြောတာပေတွေမှာပြည်သူတွေကအများကြီးဝန်းရံပြီးတော့အများကြီးဟိုအဲ့လိုတွေပေါ့လေเนาะပြည်သူလက်တိမှာပါတော်လည်းကလာတုံးနေဆိုပြည်သူတွေလက်မညံ့တော့ဘူးဟုတ်လားပြည်သူတွေမညံ့တော့ပြည်သူတွေလက်နားလည်နေပြီเนาะအဲ့တော့ အဲ့တော့အဲ့ကလည်းကြာပြီထင်တယ်ကျွန်တော်ကတက်ကတက်ကဒါပဲပြောသလိုဖြစ်တယ်ကျွန်တော်တို့ရွေးတစ်ခုကိုကျွန်တော်တို့ဒီမင်းတမန်တွေเนาะဒီစောင့်နေတာရှိတယ်လုံနေတာရှိတယ်ရန်ကုန်မှာရန်ကုန်မှာဒီမင်းတမန်ဆိုတာကရန်ကုန်တိုင်းရဲ့เนาะဒီအစိတ်ပိုင်းတစ်ခုလောက်ကိုကျွန်တော်တို့ဖြစ်ဖို့เนาะလုံနိုင်ဖို့ဆွမ်းစားရှိဖို့ဟုတ်လားဆွမ်းစားရှိဖို့ဆိုတာကဟိုလူကြီးပဲရှိပြီးတော့ကျွန်တော်
Aduh, di kau tu naimu ni deh, jenaruh lumba ni, ane lumba ni kau ni jenaruh lom ni ada ni aisy, kalah. Tapi jenaruh yang kau pinjau dia kahma. Bukan mahu apa, tu cuma dulu ni yang kau kau lo di bahama ni di mana tu kahma jauh ni, malu ni ni si bosi tangguh ni ni, di tolong ni tolong si pun lah cama. No, aisy jalan jenaruh apa, kucing yang lumba dia dia. No, aisy jalur si nemaji ni aima, nemaji aihu baseball ni no, nemaji kalau dulu dia belum hebat, kalah. ชั่วสูรุษเองปีดันเนี่ยเมจีนี่ละดาวเวนดาวเวนนี่ละปีเพี้ยนนี่ละเนาะแต่แกจะเกี่ยวกับลุยแล้วปีดูยามาตีบุลีปีดูยาบาปีเลยปีดูยาที่ปีอาร์อ่ะชงจีอาร์เลยเนาะแต่แกเล่าดูไม่พอว่าปีกูจะพิมพ์มือเลยบ่ฮัลโหลอ่ะลุยไปเอามาเสียหมดแต่ปีกูปีดูยาบาไม่ตีบุลีอ๋อไอ้เขาเดียวเดียวอ่ะลุยอ่ะนะปีกูทำไม่ใช่บ่าวน้องจะใช่มาจะน้องตอนนี้ปีจะเข้ามาปีดูเว้ยเสียหมดแต่ ประตูเว้ยนายนายอยู่โอชโอชฮัลโหลเนาะประตูเว้ยทำอะไรพี่ๆฉันรู้ว่าใช่เนี่ยฉันรู้โลกาตัวอะไรไหมที่ไม่เอาอะไรจุกจ้องผิวช้ำถ้าพี่ฉันรู้ดาวน์จีฮัลโหลฉันรู้อัดวีก้าฮัลโหลไอ้ตัวที่ไม่เอาอะไรจุกจ้องผู้ที่ก้าตัวอะไรมาเป็นตัวนี่เลยมีพี่ชี้เลยอัพเฟรดีก้ามีพี่มาชี้เลยอัพเฟรดีก้ามา PDF PDF แบบพี่ๆไอ้กองนู้นว่านายยัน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 จะรู้เล่าบีโร่จะรู้ตัวนี่จ้ะไอ้ก็ชั่วตัวที่ปีดูรีบอลเลยเนาะเป็นเล่าแข่งยาเล่าแข่งนี่เขาเนี่ยเทมนี่บ้านเลยก็ละดีก็ละประตูบ้านลูกนี่เลยสุดแล้วที่ฟูลูเล่าเอาเว้ยบีโร่เล่ามาเพียงเลยพามาลูกลูกไม่เอาเล่ามาไม่ใช่เว้ยเนี่ยเล่าเพียงบีโร่ที่ตัวนั้นอยู่กูนี่เป็นเนี่ยถ้าตัวนั้นอยู่ที่หูเว้ยอะไรก็ตีสิจ้ะ ว่าส่วนเราตะคุ่มมาเพื่อเป็นเนี่ยดีใจบุรุษมันนี่รู้ไม่เอาฮัลโหลยังกูมายังกูมาเนาะยูจีดีมีอะไรดีไปสิแต่เขาเล่าเนี่ยยูจีดีมีอะไรสิรู้ไม่ดีตรงนี้เล่าเนี่ยยูจีดีมีอะไรสิเพื่อจีจีสูบีโร่เพื่อพ่อแม่มาดีปัสสันลีชาบีเนาะปัสสันชาบีไอ้มาแค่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 เนี่ยเล่า เป็นมิชชันนิกาเป็นอะไรภาษาชาวบีเร่เป็นพ่อแม่มาตีเร่เนาะของเราไม่ถูกแม่มาตีเร่พ่อยาสาธุบีโร่แต่ว่ามาลูกแค่ไหนพ่อยเลยอันยาอีสิเขาละลูกเบี้ยวลูกเบี้ยวลูกช่วยยาจะน้องกูเบี้ยวไหมถ้าเบี้ยวเต็มเบี้ยวอยู่ที่เราจะน้องเบี้ยวช่วยลุงเอรีอะยังโอ้โอ้เล่าไปเช่นเล่าเช่นเนาะนั่นไม่มีจีเจนเนี่ยนั่นไม่มีจีเจนเนี่ย นั่นไม่ใช่เจนเนสุรากาที่ฉันรู้ลูกมีเพียงเพื่อมามีเพียงนี่มีเพียงมาแต่แกชินี่เลยลุงเอรูต้องชาบีโร่นั่นไม่ใช่เจนเนอะไรขึ้นมาเราตัวกูตัวอากูตัวมีอะไรก้องเนาะโอเคไอ้ตัวที่เล่าไปฉันรู้ดีนั่นท้องนั่นสั่นเลยช่วยมาจันโอ้ที่ช่องนี้อะไรตะคุชิมีอาบ่าว เนาะแต่ช่วงเซลีเดย์นายบ้านเราเนี่ยเองอีเซเบลีนายบ้านเรามาเว้ยมีเนี่ยไปเราเนี่ยเองย่านไหนเนี่ยเนาะกิซาลีเดย์จันนรุมีเดียมาอย่างขับไปโอ้ล่ะก็มีเดียมาอย่างขับแต่แกเล่าเนี่ยก็มีเดียมาแต่แม่จันนรุรู้อะไรกูนี่ทั้งวันวิชาเลยขับมาจันนรุอย่างขับมีเพียงไม่ใช่เดซเซลีเดย์ลูกค้ารู้ใช่เนาะอย่างกูรู้กูเลยพระเจ้ามึงจันนรุเลยมันตีบ่าวตอนนี้ไอ้ต้องเนี่ยเพียงเนี่ยปีดูเลยเราดีรอโอ้
มาตรงอาจารย์ผู้รู้จันทร์เราได้เงียบมาบ่าวพ่อเจ้าหน้าเลยสุดที่มีพี่มีองค์จีบรู้จันทร์เราไม่หอบูเผยเผยสิเว้ยพี่พี่จันทร์เราลามีจันทร์เราเปรียบเลยเผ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 ยเราลงเนี่ยเผยเผยเราลงเนี่ยจันทร์เราเปรียบเลยเอาละไอ้หนุ่มจีเอาไว้พี่พี่ไอ้หนุ่มจีมาเอาไว้พี่พี่ปีที่ไอ้ไว้พี่พี่ลูกไอ้ไว้พี่พี่เนาะชาติมิวเนี่ยลูกไอ้พ่อไอ้ปากกาพ่ายไว้พี่พี่เอาละก็แบบไม่ไปพ่อไปพ่อจะลงเนี่ยเนาะอ่ะลูกลูกแต่เท่าไปไหนตัวลูกลงเนี่ยสิทำไมตัวชู้ดูเลยโอ้โหตอนนี้จะเราเยอะลูกบอลเลยตัวชู้เลยที่มาเก้าเนี่ยลูกดีชีบาร์เลยพ่อที่ได้มาเราเก้าเนี่ยลูกดีไปสู้นี่เราไม่หูมาเก้าเนี่ยลูกดีเลยชีบเนาะไอ้ดอกอันนี้ช่วยสูรุ่งเลยที่มีพี่มามีพี่มาสุราท่าก็มีพี่มาแล้วไม่ชีบาร์เนาะที่อันนู้นจีมาตาวันจีต้องคุยอยู่วิโรตาวันจีเลยอยู่ปีเองที่ตาวันจีเลยอยู่วิโรเหรอกูเลยที่อยู่ท่าได้ตั้งแต่มาเลยมาสอนนายมูเหรอเนาะยูจีเส้นเราไปชีเนาะยูจีเราไปชียูจีเล่าไปยูจีเล่ามาไปกูเรียนเล่าได้ยูจีมาบุ้งเนาะยูจีกูเรียนเล่าได้ยูจีสูงจริงนะตอนเรียนเยอะแต่แค่ทุกอย่างเนาะเอาลูกไปชีวิตเราปีแรกเช่นนี้จะโน่นดีแต่เดี๋ยวนั่งเงินตัวบุกการเซมิเปล่าได้ขาจะลุชินตัวตัวห้องเอาลูกลูเรียกกูยิ้มเองอ๋อเอาลูกลูเรียกกูยิ้มเองปีตุ้งเหงส่งส่งน้ำไปพัดเองเนาะปีตุ้งยังตีมันไม่หูป้าเจ้าเลยกูรู้มาลูกกูยิ้มเองที่ปีแรกเขาส่งตาวินข้างก็ประตูได้ก็ตีละตีเอาลูกพูเลยลูกเลยตาวงันที่เอาสุดละก็ส่งที่ตัวไหนครับก็นะปีตุ้งเวลตาวงันใครไม่อยู่ไทยส่งที่ตัวไหนครับตาวงันสูบีโร่ไอ้มามาโอ้โอ้แบบดีดูดิอันไหนงานเราถึงมาพิโอโลดูดิอันไหนงานที่พี่ได้ดูอย่างจันทร์รุ่งจันทร์รุ่งก็ยังไม่บางเจ้าจันทร์รุ่งจะช่วยเอาดิบายง่ายมาเวนเลยส่วนอัลลูดูมีโอดิด้วยนี่เอาจันทร์รุ่งมาเวนนะถ้าจันทร์รุ่งเนี่ยโอ้มาพิโอเช่นแบบจันทร์รุ่งพิโอพี่อะเนาะอะไรมีโอดิไอเช่นนี้ที่ลูกชีที่การีบีโร่เนาะอารมณ์ลุงโยรีกูอารมณ์โยรูรีกูฉันนี่จะจานเนี่ยซีซีแมสโซลูชันจันทร์รุ่งอันนี้สิเอาของจันทร์รุ่งเวลามาอารมณ์ฮามิวจันทร์รุ่งยันมีตัวนี้เขาจันทร์รุ่งป้าจังหวยมันเลยจันทร์รุ่งชิวมาหูปีดูกะมันมีอารมณ์ด่าลักขันลักขันจันทร์รุ่งว่าเต้มีนี่เนี่ยก่อนเนี่ยเขาจะอะไรสิท้าท้าบ่ท้ามาพี่อารมณ์เพื่อที่จะคุ้มมาเก้าเนี่ยลูกชีมาเก้าเนี่ยลูกชีเนาะเฟรดี้ทุกคนมาเก้าในลูชีไหมเก้าในลูชีหรือมาเก้าในลูเลชีอะไรก็ตัวทุกไปถ้าปีตุ้ยที่ยังก็เฟ้อจันทร์รู้เช็ดดาวบ่จันทร์รู้ที่จันทร์รู้สุดท้ายจันทร์รู้เช็ดดาวบ้าเจ้ามาเมื่อไหร่สูรุ่งเชียงช่วยไม่ได้ไม่บ้าเจ้าเมื่อไหร่จะเราไม่เบียวเยอะบุไม่เบียวจริงถูกละจะเราลุเบียวลุเชียงจะเราก็มีเพียงชินี่เด็กของสองเดียวเพื่อตัวลุเนาะมีนี่เด็กมีนี่เด็กอยากมีอะไรชีมีนี่อยากมีอะไรชีไอ้เราจะเราไม่จะการทั่วลุเชียงจะเราไม่เบียวเองจะเราเบียวมาจะเราไม่ดูมาเลยแต่ชู้ตัวดูดีกว่าชู้ตัวที่ทุกที่เราอันนี้จะเราพังทุกอันนี้จะเราเช็ดเนาะอันนี้มีแต่จะชงเบียวเราบริการจะลุเชียงอันนี้เบียวลุจะเราลาพังทุกเรื่องลาเสียเรื่องไม่ชิวป้าเจ้าเลยสุดก็ช่วยติจนเราก็มีเพียงมีนี่อะไรลูกในเพียงมีอะไรเราวิ่งยังมีมีนี่อะไรมั่วกูเนาะดูว่าจนเราปูปองซีบีจนเราปูปองจนเราลงนี่แล้วก็ลูกแกสูบไปไหมลูกแกไอ้ลูกแกสวยจนเราเนี่ยใครจะเจ้าสาวขัดลูกแกสุดแล้วก็พาเขาไปจนมิวเน่สวยอยู่ก็ได้เนาะมิวเน่เชียบอยู่มิวเน่มีปีท้ายอยู่ลูกแกลูกขอละอ่ะลูกแกจนเราเปล่าจนเราว่าแต่ตัดลงเนี่ยจันทร์รุ่งเนาะแล้วตัดเพื่อปีดูกาเพื่อตัดเพื่อเส้นนี้เนี่ยจันทร์รุ่งยัดตีนี่เลยเอาละนี่จะช่วยมิวเนี่ยเชฟพิวเชียจันทร์รุ่งมีอะไรที่กูจันทร์รุ่งที่สาวชายสิถ้าใจน้ำหกูแล้วน่าไปมาถ้าเปลี่ยนแล้วเราจะได้สิทธิ์ที่ได้เราดองจันทร์รุ่งเราหนีเนี่ยได้สิทธิ์ที่ได้เราดองมาไปเราสาวไหนเนี่ยดูดีกูจันทร์รุ่งหูยิงขึ้นกาลูเอาละนี่อายุเท่าไหร่จันทร์รุ่งว่าตัวรู้เอาไว้ยังมาละยังมาปีน้องเปลี่ยนยาวบอมเหรอล่ะตอนนี้น้องเปลี่ยนยาวบอมคู่เชียงเนี่ยจะเราเปลี่ยนไอ้เส้นนี้กูเพี้ยไอ้เส้นนี้จะเราย้ายชูเปลี่ยนมา
နေရာယူထားတဲ့ဘေကောင်းမှအခုချိန်မှာတော်လိမ့်မယ်ကျွန်တော်အကောင်လုံးမမြင်ဘူးတကယ်လောက်တဲ့လူဆိုကျွန်တော်တို့ရဲဘော်တယောက်ကျွန်တော်လေးစားတယ်ဟုတ်လားဒီလောက်ပါပဲเนาะပြောရင်လည်းမကောင်းအဲ့တော့2024အကောင်ကင်မှာကျွန်တော်တို့လုံနေတဲ့အရာလေးတွေရှိတယ်เนาะကျွန်တော်တို့အရွေးတစ်ခုအတွက်သူပြင်တဲ့ပြွာရန်ကုန်တိုင်းအတွက်ကိုเนาะရန်ကုန်တိုင်းအနေနဲ့ကိုကျွန်တော်တို့ဟုတ်လားဒီလုံနေတဲ့အရာလေးတွေရှိတယ်เนาะအဲ့တော့အဲ့ဒါကိုဝိုင်းပြီးတော့ဟိုကုညီပေးဖို့တောင်းဆိုခြင်းတယ်နော်မင်္ဂလာပါညီပီတဲ့ထဲကိုဝင်ခြင်းလို့ဆိုရင်ညီနေတဲ့မြို့နော်ညီနေတဲ့မြို့နဲ့အနီးဆက်ဆုံးရှိတဲ့ PDF တက်ရင်တက်ဖွဲ့ကုန်းနံပါတ်တွေရှိရဲ့နော်ဒီတက်တွေကိုစုံစမ်းပြီးတော့ညီဝင်သိနေလို့မြင်တယ်ဟာလာဘာလို့မဟုတ်လို့ရှိရင်ကိုကတောင်းပိုင်းနော်တချို့ကဟိုစကိုင်းဟလာစကိုင်းမှာဖွဲ့စည်းကိုနေနီးစက်နီးစက်ဖွဲ့စည်းတွေအများကြီးပဲနော်ဖုံးဆက်ပြီးမေးပါအခု PDF လာနော်ပြင်ဗီဒီယိုခေါ် PDF ဖွဲ့လာ PDF တော့ PDF ဘာဝင်ရင်လို့ပါ PDF ဆိုလို့ရှိရင်ဒီတရင်တက်ဖွဲ့ကုန်းနံပါတ်ကြီးရှိတယ်ဟလာဟိုတရင်တက်ဖွဲ့ကုန်းနံပါတ်ရှိမယ်အဲ့တဲကိုဝင်ပါနော်အဲမြို့နယ်ကိုမြို့နယ်ဒီဥပမာဟိုမြို့နယ်ဟိုလမ်းမတော်เนาะလမ်းမတော်တို့เนาะတင်းပင်းစုလီတို့เนาะကျွန်တော်ကလည်းအဲ့ဘက်ပဲတည်တာဆိုတော့အဲ့လိုပဲပြောရမယ်လမ်းမတော်စုလီเนาะပင်းပိုးတထောင်ဟုတ်လားလမ်းမတော်စုလီပိုးတထောင်ဆိုလို့ရှိရင်အဲ့လိုမျိုးမြို့နယ်ဆွဲဆိုလို့ရှိရင်တော့မြို့နယ်ကျွန်တော်တို့ကကျွန်တော်တို့မြို့နယ်ပဲเนาะကျွန်တော်တို့မြို့နယ်ပဲကျွန်တော်တို့အဲ့အဲ့လိုမျိုးပဲနေချင်တာဆိုရင်တော့အဲ့မြို့နယ်အမည်နဲ့ဖွဲ့ထားတယ်ကျွန်တော်တို့အဖွဲ့တွေရှိတယ်အဲ့အဲ့ဒီတော့ပေါ့လေဒါကတော့ကိုယ့်ရဲ့ရွေးချယ်မှုပဲအပီရက်တဲ့ဝင်ကျင်နေဆိုလို့ရှိရင်တော့အဲ PDF တက်ရင်တက်ဖွဲ့ဘလောက်အိုက်ထောက်ဝင်ပေါ့လေဟုတ်လားအမျိုးနယ်အနေနဲ့ပဲသွားမယ်ဆိုရင်တော့မျိုးနယ်ဆိုရင်ကိုဟုအဲပကဖာတို့ပလာဖာတို့နော်ဒီပအဖာတို့ပါသုံးလုံးနေရှိမှာဒါတော့တို့မျိုးနယ်ဘယ်မျိုးနယ်ဘယ်မျိုးနယ်ဘယ်မျိုးနယ်တို့အဲ့လိုမျိုးနေရှိနော်နလန်းပေါ့လေအမဟုတ်ဘူးကျွန်တော်တို့ဘယ်နေရာရောက်တိုက်မယ်ဆိုရင်တော့ဒီပီဒီအက်တွေဝင်ကျွန်တော်တို့မျိုးပါဆိုရင်တော့ဒီပါသုံးလုံးလည်းဝင်ပေါ့လေဖန်ကဆိုဖန်နဲ့နီးစက်တဲ့အဖွဲတွေညီတို့ခုလိုင်းအောင်မှသိမှာပါနော်ဖန်နဲ့နီးစက်တဲ့အဖွဲတွေကိုစုံစမ်းပြီးတော့ဝင်တယ်ဟုတ်လားအဲဆိုအကိုကခုလိုက်လွှင့်နေတာကရဲဘော်လက်ခံရေးလိုက်လွှင့်နေတာမဟုတ်ဘူးနော်အဲ့ဒါတွေကပြီးတော့ဒီမှာပြောလို့ရှိရင်ညီတို့ဆိုရင်အနေရများတယ်အဲပြန်လာပြီးတော့ဆက်သွယ်ပြီးတော့ဒလန်တွေကနော်ဒီခွေးတွေကအယောင်ဆောင်ပြီးတော့ဆက်သွယ်ပြီးတော့အာညီလေးလာခဲ့ဘာညာကွေးွားဆိုရင်နော်တွားရဲတွားဖန်ခံအောင်အဲ့လိုမျိုးဖြစ်မယ်ဟာလာညီအဲ့တော့ဟိုကြံပြူးချင်တာကဟို PDF တဲဝင်မယ်ဆိုလို့ရှိရင်ဆန္ဒပြောသလိုပဲနီးစက်က PDF ဖြေကိုညီဖန်ရပဲဖြစ်ဖြစ်ဟိုမြဝရီရဖြစ်ဖြစ်ဘေးရဖြစ်နီးစက်ရအဖွဲတွေဆက်သွယ်ပြီးတော့ pay ဖြေမှာဆက်သွယ်ပြီးတော့ဝင်သိနေလို့ဟိုအနေနဲ့ကြံပြူးချင်တယ်နော်အခုကတော့ခုလက်ရှိလိုက်မှာကတော့မလာခဲ့ပါဘူးမလာခဲ့ပါဘူးဘာမှပြောမှာမဟုတ်ဘူးဟုတ်တော့ဒါအကြံပြုဒါကျွန်တော်တော့ကိုယ့်ဟာကိုဆက်ပြီးတော့မသွားမှာပေါ့လေဟုတ်โอเคအဲ့တော့ဒီလောက်ပါပဲเนาะဒီကျွန်တော်ထပ်ပြီးတော့ပြောမယ်ကျွန်တော်2024မကုန်ခင်မှာကျွန်တော်တို့လုပ်နေတဲ့အရေးလေးတစ်ခုရှိပါတယ်เนาะဒါကလည်းတကယ်ဆယ်လီတွေအနေနဲ့ဆိုလို့ရှင်ဘာမှမဟုတ်ပါဘူးเนาะဆယ်လီအနေနဲ့ဆိုရင်ဘာမှမဟုတ်ဘူးဟာတင်းတထောင်တော့ကျွန်တော်တို့ဒီအဖြစ်မနေလောက်အောင်အရာလေးတခုရှိတင်းတထောင်တော့ကျွန်တော်တို့အဲကုန်မယ်ခုနပြောတင်းတထောင်ဆိုတာကဒါမှအားဖြင့်ဆိုရင်ကြည့်လိုက်ရင်တင်းတထောင်ဆိုတာများတယ်ပေါ့လေနော်အဖွဲ့စည်းတစ်ခုနဲ့တွက်မယ်ဆိုလို့ရှိရင်တင်းတထောင်ဆိုတာကဟိုလက်နဲ့ဝယ်ရင်တော့ကျွန်တော်ဆယ်လက်မရဘူးနော်လက်နဲ့ဝယ်မယ်ဆိုရင်ကျွန်တော်ဆယ်လက်မရဘူးနော်အဲ့တော့နီးစက်ကနီးစက်ကကျွန်တော်တို့ဝိုင်းပြီးတော့ကိုညီပေးဖို့เนาะကျွန်တော်ကစကားပြောလို့ရှိရင်တစ်ခါကြောက်ချင်းရှေ့မှာကဟိုတော်တော်များများဒီမထီရောက်ဘူးပေါ့လေမထီရောက်တယ်เนาะပြောချင်တဲ့အတိုင်းတောင်မရောက်ဘူးလူဟိုပြည်သူလူဆောင်းရင်းဆောင်းရင်းလည်းကျွန်တော်လည်းကြားနေရပေါ့လေเนาะအဲ့တော့ဒီဟာလေးကိုကိုယ်တိုင်လည်းကျွန်တော်ကပြီးတော့နောက်တစ်ခုကစကားမပြောတတ်ဘူးကျွန်တော်အလုပ်ပဲလုပ်တတ်တာเนาะလုပ်ပဲလုပ်တတ်တယ်ကျွန်တော်စကားမပြောတတ်ဘူးအဲ့တော့ပြည်သူတွေကိုကျွန်တော်တောင်းဆိုချင်တာเนาะတချို့တော့ပြည်သူတွေတောင်းဆိုချင်တာကျွန်တော်ကိုစားเนาะကိုညီထောက်ပံ့ပေးမယ့်လူတွေကိုကိုညီထောက်ပံ့ပေးမယ့်တကယ်ဒီကိုကြီးထောက်ပံ့နိုင်တဲ့လူတွေကို
ตั้วหยอกพี่တော့ကျွန်တော်กูซาเปียวไปสิจินเลยเพราะကျွန်တော်မပြောတတ်ဘူးလူရှင်တဲ့တွေခါကြရင်ကျွန်တော်ကိုယ်ရှိပြီตั้วသူလို့လာတော့ဟိုกูหนีလိုက်တာပဲကျွန်တော်လဲပါမမပြောတတ်ဘူးเนาะသူတို့လဲပါမမပြောသူတို့ပြောလဲကျွန်တော်မပြောတတ်ဘူးအဲ့လိုအဲ့တော့ကျွန်တော်ကဘာလုပ်ရလဲဆိုတော့กูမှမပြောတတ်တာလीเนาะအဲ့လိုမျိုးမပြောတတ်ဘူးအများကြီးလည်းမပြောတတ်ဘူးအဲ့တော့ဗီဒီယိုကောခေါ်လာရင်ကျွန်တော်
င်းပြီးတော့ရှာပေးစီခြင်းနဲ့အဲ့လိုမျိုးဒီနီးစရာနီးစရာအဲ့လိုမျိုးပြောပေးစီခြင်းနဲ့ပေါ့လေနော်ကျွန်တော်တို့ဒီအကောင့်မှာကျွန်တော်တို့လာရောက်ဆက်သွယ်လို့ရသလိုလူဆက်သွယ်ခိုင်းလို့ရသလိုနော်ပြီးတော့ကျွန်တော်တို့ဒီ ISO ဒီ PDF နော် having a of test PDF ပေးမှာလဲကျွန်တော်တို့ဒီဆက်သွယ်ပြီးတော့အဲကူညီပေးနိုင်တယ်နော်ဒီကျွန်တော်တို့လုပ်နေတဲ့ဒီအရေးတစ်ခုမှာပါဝင်ကူညီပေးနိုင်တယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီကျွန်တော်တို့ဒီပဟိုရုံးဖွဲရရင်ပြီးတော့ကျွန်တော်တို့ချမှတ်ထားတဲ့နော်ဒီပေးထားတဲ့ထောက်ပို့တွေရှိတယ်နော်တက်ဖွဲ့ဒီထောက်ပို့တွေဆိုတော့ကျွန်တော်တို့ဒီရဲဘော်တွေပဲကျွန်တော်တင်ပေးတဲ့မှာထောက်ပို့ဆိုတာရဲဘော်တွေပဲနော်ဒီရဲဘော်တွေတာဝန်ပေးထားတဲ့ရဲဘော်တွေရှိတယ်သူတို့ကိုလည်းအကူအညီထောက်ပံ့ပေးလို့ရတယ်နော်ကျွန်တော်တို့ဒီ2024အတွင်းမှာကျွန်တော်တိန်း1000မဖြစ်မနေကျွန်တော်တို့လုံနေတာဒါကအရွေးတွေတစ်ခုတော့ပဲနော်ကျေးဇူးတင်ပါတယ်နော်ကျွန်တော်ကူညီပေးပါဝိုင်းပြောပေးပါနော်ဒီကိုကကိုလည်းပြောပါဒီစကားပြောတတ်လို့ရှိပါပါနော်ကျွန်တော်ကစကားမပြောတတ်ဘူးကျွန်တော်ကဒါလှုပ်ချင်တယ်ဒါလှုပ်ချင်တယ်ဒါကတော့မဖြစ်မနေလူပဲကျွန်တော်ဒီလောက်ပဲပြောတတ်တာကျွန်တော်မပြောတတ်ဘူးအားကြောင့်စကားပြောတတ်တဲ့လူကူညီပေးပါပြည်သူတွေလည်းကျွန်တော်ကူညီတောင်းချင်တယ်နော်ကိုကမကူညီပေးနိုင်ဘူးကိုကငွေမရှိလို့မကူညီပေးနိုင်ရင်လည်းဒီစကားနဲ့ကူညီပေးပါ